ตมะบราตะกะรามะระบะโลยิตาเลยสิทีตนาวะตานีเดอริติยะกาละยะอะสงไหนบะพูญะสวากองโตตุติตอดะปะติพะนาตีนีตอดะวะสันติจุโตปะพูไหนกุยอกกองอีเดทีติยะกาละเนนามิรอะญาอีตอดะวะผิดจะเอโตติโลสุเอสะกะลงเนตะคุปุงเนตะคุหาอะญาตั่วติพี่รอจุศีเดสะกะลงเนตะมูศีเดสะกะลงเนสิอะดิ สกะลงตะคูอ่ะตึกอยู่ดอกเนี่ยๆเตะจากะริญญ์ญ์ตัวซีเรกิริตาริญญ์ตัวซีเรกูสกาจ้ะอะดิสกะลงอ่ะตึกตําโพชิเตะตึกเนี่ยๆเตะตะลงเนี่ยเปล่าสิกาหมดจากะญญ์เนี่ยดูริมาญญ์ชั้นตัวเลยชั้นมาตัวเลยสิตึกเนี่ยๆเตะตําโพชิเตะสกะลงเนี่ยสกะลงเนี่ยท้องป้องเหมียวสอนเปียวเหมท้องป้องเหมียวสอนเปียวเหมสาอุติปุฏฏิโหบะลောက်เปท้องป้องท้องป้องเหมียวสอนเปียวสิเปียวสู่นี่จ้ะสิกาหมดเตะ จาการิมญญีกูอกุโตริมญญีกูกิริตาริมญญีกูสุรเชอะดิสกะลงมิวอะดิปุ่มมิวอะดิสาวมิวอะมะเมียกูโหลดีโลสุโตโหเนี่ยเราอุเซนฮ้อไล่ติสุละบันวะทุโตโตมะนะบันอุเซนเตียฮ้อไล่ติสุละปันตะกะอะศีสุละบันดิตู่กูอีมหาบันตวาเรลงกาละเลตะคูจิตตะเมียหลุทั่วไข่หลอดิเส้นเนี่ยพี่หลอด ดูเวดูอะไรมาทั่วเช่นอกุยะเนี่ยทั่วไข่นี่เลยไอ้เฉยมาพยัญชนะตัวดีหรอกเนี่ยสอบเยอะสิ่งก็รู้เนี่ยจี้อ่ะสุลวันไม่เคยตัวมาดูเลยดูทั้งหมดสามที่เจ็บปอนี่ปากิโตทั้งมาเลยตู้กุยมหาบันทั่วไข่ดูอะไรเบื่อเลยเฉยมาเนี่ยสอบเยอะสิ่งก็รู้เนี่ยจี้อ่ะสุลวันเนี่ยไม่เอาไปตุ้งตามนามานีรา อภิญญาเชียนตัมมนามาอัญญาเชียนตัมมนามานี่เราบอกเนี่ยอภิญญาเชียนตัมมนามานี่เลยสรุปสิอภิญญาถั่วสิถั่วมันไม่ถั่วเนี่ยสิมีมั้ยล่ะใช่มั้ยไม่ถั่วเนี่ยสิไม่ถั่วผู้เนี่ยอาศีก็ดีสกะลงนี้ทุกข์เนี่ยอาศีพี่เรามาเจอเจอสิก็เนี่ยเนี่ยพอว่าผู้นี้ทุกข์เปียเปียระโซหรณะระโซหรณะอยู่ฤทธิ์ฐานนี่เนี่ยพุ่งนี้ฐานนี่เนี่ยโคนี้ถั่วนี่ ระโซหรณะระโซหรณะดาลิวสูนีสออันนี้ปุ๊บปุ๊บปุ๊บไปสูนีสูนีเนี่ยจานาระตัวแบบเช่นนี้สิปวงจุลีเสียมาสกุลจุลีเป็นชิบชิบปวงจุลีเป็นชิบชิบแต่เนี่ยปุ๊บแบบนี้แล้วก็ชื่อสิ่งที่ถนัดชื่อสิ่งที่ถนัดเราที่ปวงจุลีเนี่ยยิ่งลามเองน้อยลามเองชื่อเสียงนี่พี่เราที่เราเชื่อโอ้เสียลีดีนะเชื่อสิ่งเราเนี่ยเนี่ยเขาเลยนะ อะไรแบบนี้พี่เชื่อที่กรรมฐานบางอย่างเป็นแต่เนี่ยสิ่งตัวบางทุกคนว่าเชื่อเป็นยังไงเชื่อเป็นยังไงเนาะแต่งานเล่นเล่นเนี่ยเขาเรียกว่าเรื่องวัวดีวัวดีช่วยเธอดาวน์ช่วยเธอดาวน์น้ำมันสิเดเชื่อเป็นยังไงเอาอย่างนี้สั่งสอนให้เจ้าเนี่ยมุ่งมั่นดีวันนี้สั่งสิเชื่อตัวดีโตอ่ะพอวันนี้พอวันพรุ่งนี้ไปอ่ะนี่พอวันพรุ่งนี้เนี่ยช่วยตัวเองเลยพอวันพรุ่งนี้ตัวมาตัวแล้วสั่งสิช่วยเนี่ยช่วยตัวเล็กเด็กขาดจ้าเรา ที่บัวจุลีนั่นตัวเนี่ยตัวเนี่ยดาวจีบอ๋อนั่นเนี่ยตัวนี้เด็ดตัวชิบานาสุดท้ายมาทำอีกครั้งพิสูจน์เลยนะพี่เอเชียนอะไรที่เราทำที่กรรมฐานเป็นระโสหรณะระโสหรณะตอนนี้ส่วนใหญ่เนี่ยนั่นตัวอะไรบัวจุลีกูปุ่ยปุ่ยส่วนใหญ่ส่วนใหญ่เนี่ยดาวมันเยอะเลย ปาลุมมีอะไรเนี่ยเสียดูปาลุมเสียอะไรเนี่ยกูมาไปดูสูมียาเยี่ยนี่ชูดีมากกว่ามีอะไรดูด้วยชอบมีผิวเนี่ยเมย์ตัวอะไรเยี่ยตัวอะไรพอนะมีอะไรปาลิดูเนสซาปาลุมมีอะไรเนี่ยเสียดูเสียอะไรปาลิดูดูข้าปาลุมเสียอะไรเนี่ยกูมาไปดูสูมียาดูกูมาไปนะสูมียาอะไรปาลิดูนาจามีอะไรเสียดูสูมียาผิวเนี่ยเจ็ดตัวสีดำเลย อะไรที่เราเรียกกันนั้นยังใช่ไม่ได้ที่ไหนตัวเราเป็นเช่นเดียวกันเสร็จเสร็จเสร็จแต่กลางกันนั่งกันยังไม่น่าเชื่อที่สกุลนี้พี่เอเชียไปไหนเด็ดไม่ประตูด้านหน้าเป็นยังไม่ในอะไรเราพี่เอด้านหน้ามันนี่เราคนละเราพี่เอมาทันเนี่ยสิมาทันเป็นยังไงมาทันเนี่ยพอมาทันเป็นเนี่ยใส่เจ้าเราโซ่หรือเนี่ยเราโซ่หรือเนี่ยใส่เจ้าที่เขาเรียกยังไม่เชื่อที่สกุลนี้ตะโกนเนี่ย ยานาเชื่อว่าดำมุ่งมิชิลันสิ่งที่อุปไอ้ที่สารเรื่องมันเป็นอะไรสิ
ဒီအရှင်းစုလည်းဘာဟုတ်လဲဟိုကအားငယ်နေတယ်သူကလည်းမထွက်ချင်ဘူးအကိုကြီးကလည်းပြန်ထုတ်တယ်ရသော်ဘုရားရှင်ကသူ့ရဲ့ခေါင်းတော်ကိုလက်ကလေးနဲ့ပုတ်လိုက်တယ်ဘလို့အားရှိပါ့မလဲအားငယ်နေတဲ့ရှင်ခေါင်းလေးကိုလက်ကလေးနဲ့ပုတ်အားပြလိုက်တယ်အဲ့လိုပြောမြင့်ဘုဒ္ဓသာသနာမန်နေတာလဲငါဘုရားသာသနာမန်နေတာမလားစသည်ဖြင့်ဒီလိုဆုံးပါလိုက်တယ်ဒီတကားလေးတကွရဲ့တံပေါ်ဘလို့ခီးရောက်တယ်ပြောလိုက်တဲ့စကားကြားတဲ့စကားဘယ်စကားပဲဖြစ်ဖြစ်စကားတိုင်းမှာတန်ဖိုးရှိရှိနော်အဲ့ဒီတန်ဖိုးကကောင်းတဲ့တန်ဖိုးလည်းဖြစ်ဖြစ်သွားတယ်မကောင်းတဲ့အကျိုးမဲ့တဲ့အရာဖြစ်ရင်လည်းဖြစ်သွားတယ်ချို့စကားတွေကြောင့်အကျိုးမဲ့ဖြစ်သွားတယ်ချို့စကားတွေကြောင့်အလုံးအကျိုးရှိရှိတို့ဣဂုလိမာလာတို့ဆိုတာမကြမကြဟောပါတယ်ဣဂုလိမာလာတို့ပြည်ကြီးစတဲ့တို့ထဲရတယ်ဣဂုလိမာလာတို့ကတို့အစားအပြည့်ကြီးတော့တူတူလေးနော်တော်တော့မဟာပရိသတ်မှာပါတယ်မဟာပရိလုံးဆွဲနေတဲ့အင်္ဂုလိမာလာတို့ကမဖြစ်စည်းနိုင်တဲ့အန္တရာယ်မရှိဘူးလို့ထပ်တာမှဒီလိုရေးအင်္ဂုလိမာလာတို့ကဖြစ်နေတဲ့အန္တရာယ်ကိုမဖြစ်စည်းနိုင်လို့ဆိုတာမရှိဘူးတဲ့ဒါကြောင့်အင်္ဂုလိမာလာတို့ကတိတ်ပြီးတော့မဟာပရိလို့ခေါ်တယ်အင်္ဂုလိမာလာတို့ကနည်းဆိုပြရချင်းအမှအင်္ဂုလိမာလာကြီးကိုပြောလိုက်တဲ့စကားငါရက်နေတယ်မင်းသာမရက်တာဆိုတဲ့ပြရချင်းပြောလိုက်ဒီစကားလုံးပဲပြောတာအင်္ဂုလိမာလာယောမှာတညိုးဘောင်းကလည်းတထောင်ပြီးတော့တယ်တချောင်းပဲပြန်တော့တယ်ဒီတချောင်းပြတ်ပြီးလို့ရှိရင်တော့မိုးစိပြင်းစွဲလေးနဲ့လူကလူစိုးကိုကြီးပေါက်နေပြီးတော့အမေလည်းအောင်းမိနေပြီးအမိထံပြန်ရင်ပြီးဒီလိုပုံစံကြီးနဲ့မနေရင်တော့တော်တယ်မှလည်းမနေရင်တော့အိမ်ပြန်ရင်ပြီးသူ့ဆရာကိုကျေးဇူးဆက်တဲ့အနေနဲ့တညိုးဘောင်းတထောင်နဲ့ပြောင်းဖြတ်မယ်တညိုးကလည်းတချောင်းပဲလို့တော့တယ်ဒီနေ့တွေ့တဲ့တညိုးဖြတ်မယ်ဆိုပြီးတော့အမေဖြစ်တဲ့သူရဲ့အမိဖြစ်တဲ့သူကလည်းအော်ရှင်မရနေပြီးတော့ငါသားကိုဖမ်းမိပြလိုက်ပြီဖမ်းခိုင်းထားတယ်ဖမ်းတဲ့အခါမှာငါသားလေးဒုက္ခဖြစ်တော့မှာပဲဆိုပြီးတော့မန္တကသူ့အဖေကိုအရင်တွက်တာသူ့အဖေကမသွားတော့အမိဖြစ်တော့အမိရဲ့မေတ္တာကိုပို့ပြီးတော့ဒီညမှာအဖေမေတ္တာရဲ့အမိမေတ္တာရဲ့ရှင်တဲ့အခါမှာဟိုအမိမေတ္တာပို့ပြီးတော့ကြီးတဲ့သဘောကိုဆောင်နော်အဲ့လိုလဲဆိုတော့အဖေကမတော်အောင်အဖေဘင်းစိနေတယ်တော့တော့ရှိတယ်ကောအသွားမချဘူးတဲ့ဆိုတော့ဟုတ်အဖေကသွားမချဘူးအမေဖြစ်တယ်လို့မနေနိုင်ရတာတမိတုံတင်ဆွဲပြီးတော့မလိုက်ရတယ်အဲ့ညမှာအမေကိုတွေ့ရင်လည်းသူအမေကိုအရင်ဆုံးတတ်ပါဘူးဘလို့နဲ့သွားတယ်ဘုရားရှင်ကသွားမှဖြစ်မယ်မသွားလို့ရှိရင်သူ့အမေတတ်မင်းသွားပြီးပြန်စံတော်ရဲ့ခိုင်ထိုက်တယ်ဆိုပြီးတော့ဘုရားနဲ့တွေ့တယ်လို့ဆိုကြပါစို့အင်္ဂုလိမာလာနဲ့ဘုရားနဲ့တွေ့တော့ဘုရားဘုရားကိုမြင်လိုက်တာနဲ့တပည့်ကဘုရားလက်ညှိုးပေါင်းကလည်းသူကတထောင်ပြည့်ကိုတချောင်းလိုတာဆိုတော့ဘုရားကိုအတင်းလိုက်ဘုရားရှင်ကကွင်းပြင်တလင်းပြင်ပုံစံကြီးဖန်ဆင်းလိုက်တယ်တလင်းပြင်ပုံစံကြီးဖန်ဆင်းလိုက်ပြီးတော့နောက်ကအင်္ဂုလိမာလာဓာတ်ကြီးကအတင်းပြေးလိုက်တယ်ပြေးလိုက်တာဘုရားရှင်ကမမီအောင်လို့သူမမီစေသတည်းဆိုပြီးတော့ဒိတ်ထိုင်တယ်ပြေးလိုက်တာဘလို့မှမမီဘူးနော်မောလာဟောရင်ဟောရင်ပါဇက်တရားအပြုတ်အောင်ထွက်တယ်အလုံးကြီးပေါ်မောတော့မျိုးမျိုးပြောတာပေါ့လေနောက်ဆုံးတော့ဘုရားရှင်မိတာမပြေးနဲ့ရဟိမပြေးနဲ့ဆက်ရက်ရက်မပြေးနဲ့ဆက်ဒီလိုပြောတော့ဘုရားရှင်ငါရက်နေရမင်းနာမရက်တာဟောတာကေဝမင်းနာဘုရားဖြစ်ဘုရားတာကေဝမင်းနာဖြစ်တဲ့ဒီပုဂ္ဂိုလ်ကငါသာရက်နေတာမင်းနာမရက်တာဆိုတော့သူကကြီးနေပြီးတော့ဘာလို့ရက်တယ်လို့ပြောလဲစကားဆန်းတယ်သူနောက်ကပြေးလိုက်တာပြေးပြီဒါပေမဲ့ငါရက်နေတယ်မင်းသာမရက်တာဆိုတော့ဒီစကလုံးကြားမှာစကလုံးရဲ့အတိပ္ပယ်ပြေးတော့အင်္ဂုလိမာလာပဏာတိပါဒသူညတဲ့တက်နေတော့တန်တရာမရက်တော့ဘူးတန်တရာလဲနေပြေးနေဦးမှာသူကရက်သွားပြီပဏာတိပါဒရိအတိတ်နဲ့တန်တရာစတဲ့အပြင်အဘာတိတာဘုရားရှင်ကလူရုံထုံးစံမရှိတော့ဘူးကျူးလုံရုံထုံးစံမရှိတော့ဘူးမရှိတော့ဆိုတော့တန်တရာရက်သွားပြီငါရက်နေတာမင်းသာမရက်တာမင်းသာပြေးနေတာအဲ့ဒီစကလုံးလေးတလုံးလေးအခါတည်းဓာတ်ချပြီးရဟန်းဝင်တာအဲ့ဒီနေ့ကောသလမင်းကြီးကလည်းဟိုမှာနာမယတအားကြီးနေပြီအင်္ဂုလိမာလာဆိုတာတအားနာမယကြီးနေပြီဟိုတိုက်သူပြည်သားတွေကလည်းဆန္ဒတရားပြနေပြီအင်္ဂုလိမာလာကိုဖမ်းဖို့စစ်သားတွေစစ်တပ်တွေနဲ့ဟိုကသွားဖမ်းတရားတော့ဖမ်းမမိကြီးတကဘယင်းကိုယ်တိုင်းထွက်ဖမ်းမယ်ဆိုပြီးတော့သူကလည်းထွက်လာတော်တော်တော်လာတော့သူကအင်္ဂုလိမာလာကိုကြောက်တယ်ဓမ္မောက်တော်မှာရေးတယ်အင်္ဂုလိမာလာကိုလည်းသူကကြောက်သေးတယ်နောက်မှစစ်တပ်နဲ့အများကြီးပါတယ်အဲ့ဒါကိုတော့သူကကြောက်တယ်
يقولي ما لنا دون هذا سلالة ناينة تيار سلالة ناينة تو كي يجي جيبوا الديو تانغاري ديا نقول مين أتي أو كنا يعني يشاطه ديا ديا يقولي ما لنا كلو ناينة جوا هوتيا ديا ليه جوا مهوا لوجي ناينة سيدي ليه نيجون ديا ليه نيجون مهوا لوجي ناينة سيدي ليه دون هذا ديا نسي سادي بس يعني يدوه تيار كنا ناينة لا ناينة سلالة ناينة ليه كون أتي جيه إنغلي ما لا يتدين على تي بيرو جان، جان إذا دوغوراي تبيرو فهم يصير إذا توا جوجو ثانة إذا دوغوراي توا فهم أصلاً، أما سيدا جيلا توا توا، توا لا يعني إنغلي ما لا توا جاو، توا قدرنا مين يا بيجا جوجو هو واي، دوغوراي بيجو إني أبي يلو لما لا، بيجو إني توري بيا لما لا، ما بيا، بيجو لما بيا. อ่าปีไหนยิงไปบ่อะไรเจ้าเนาะล้านนี่บ่ได้เจ้าพี่แม่กันอะแล้วมันได้ไปลาเจ้าบ่ควายบ่ปีเนี่ยอะล่ะตัวเกเกเจ้าคุณน่ะสารซิได้ซิได้บ่ซิดีโคตรละไปสาถ้าล่ะตัวเจ้าดอกเจ้าเลยเจ้าดอกเพียงสิงอาตั้วแม่ พระองค์ก็อุ้มฉันอุ้งลิมาลาพันตะเกยพระองค์ก็จะได้กับมาเยอะสุดเลยเสียเนี่ยพี่เนาะอาชีพนี้เป็นตัวมันเลยหรือไม่มาเลยอะไรไม่มีสิ่งอุ้งลิมาลาก็ทำมันเยอะแม่เยอะแม่สุดเลยสิอ่ะแต่อันนี้สิเดได้ยินด้วยอันนี้สิเดงานดีแม่ชีวิตมันก็สุดเลยสิอุ้งลิมาลาเลยมีตัวพันที่มาช่วยชีมาเลยหรือพี่เสียไม่แม่แต่ทำมาตัวเราไม่รู้เรื่องสุดเลย แกยังเบียดเจ็บบ้ามาไม่มีชีวิตแล้วงาตัวแม่ตัวบิดอกแผ่นแล้วก็สิ่งที่ยังไม่ไปนะแล้วก็เส้นเลือดยังจะทะเลสาบยังไม่ไปที่กุลีมาเลเดียวเดียวก็มาไม่เจ้าเบียดเจ็บสุดท้ายเนี่ยตัวตายตัวตายบิดกุลีมาเราอาจารย์เชิดกุลีมาเราลุงยาวเต็มวัยสูงมาบิดอกเจ้าใหญ่ยาวทวีนิกาดีกว่าบิดหัวยังเชิดไป เป็นสังเกตุเลยเจ้าเลยงานยากเลยไม่ได้ทำยากเลยเบี้ยนั้นเบี้ยที่สังเกตุนี่ต้องคุยเรื่องนี้เนาะเช็ดเช็ดตาใช่เนี่ยตาตัดเด็ดตัดเพี้ยบีสู้ตัวนี้เรื่องตัวนี้ยิ่งยิ่งตีมือเรื่องเพี้ยตัวเองนี่มาลายเบี้ยนั้นมาทายเลยเบี้ยนั้นเอาไปมันแล้วมันก็มาทายอันนี้จะมาก็ต้องมีอย่างนั้นเบี้ยเสียงเราอุ้ยชัดตุ้มย้อนเนี่ยตาเรียนได้บ่เบี้ยเสียงเจ้าเราเบี้ยเสียง ชิมิจิเป็นตัวมาเลยบ่ที่เราไม่ได้ไม่รู้อีกุลิมาลาตัวพามันบ่ตุสกันในสัตว์ยังจะมาตัวเนี่ยอีกุลิมาลาตัวพามันบ่จุชิมาลูกจอยตัวเนี่ยยังจะสิ่งนี้เนาะตัวพามันชิเนกงเนี่ยยังจะเอ็งมาบ้าเบี้ยวเลยสิชิมิจิเลยชิมิจิตัวพามันอีกุลิมาลาเกี่ยงพันยี่สิบเนี่ยโอ้โหโอ้โหบิดอ่ะสันนิเบบิดอ่ะ กระดองโตมีดอกตั้งแต่หัวแต่เสียงฉันดีเกี่ยงเต็มเบ็ดตู้จิ้วมันจิ้วมันเลยเป็นยังเสียงที่เราไม่เราไม่เราตัวเสียงเบี้ยเลยจิ้วท้องแต่ไม่ชิบูเลยตู้เราดูดูดามไม่ชิบมาไม่หกบูเลยแต่เราเนี่ยเสียงเดียวกันเลยเกี่ยงเนี่ยตัวจะเก้พันยี่สิบเนี่ยโอ้โหมีดอกยังแต่ว่าเจี๊ยบเลยสวยจะวิโรตู้เจี๊ยบไม่อยู่บูเลยเจี๊ยบอยู่ไม่ได้ละไม่อยู่ได้ละ ส่วนตัวเองจังสิบสี่ที่ว่าท้องบ้านไม่จังอยู่สองดูยังไม่พยายามนั่นคือสิ่งนี้เราจังสองดูแล้วเราคนยังยังนี่บีบดูบ้าดูไล่ไปเนี่ยอีกุลิมาลาเรามาแต่บิดยังยังเนี่ยเราไม่จังสองดูแล้วบีบส่วนเนี่ยปุ๊บไปไม่พยายามแต่งานเรื่องนี้ไม่พยายามส่วนตัวเองจังสิบสี่ที่ว่าเด็กก็ทำบ้านไม่พยายามไอ้ดูไม่พยายามเนี่ยเด็กเราใส่อีกุลิมาลาจ้าเก่งอีกุลิมาลาจ้าเก่งดูจ้าเลยได้เนี่ยอีกุลิมาลาพยายามนะ จ้าหน้าเลยจ้าหน้าเราน้องมาชีเดสิบีบัวเรียฮะเอ็งกูนี่มาแล้วพี่แกยองดีบีสุดพี่แกเจ๋งเลยเอ็งกูนี่มาแล้วจ้ากันเอ็งกูนี่มาแล้วหันสองมิโลยังหันยองหันสองมิโลเป็นยองตั้งมาเลยตู้ตั้งมาดูเป็นสองมิโลน้องมาปานาเลยเสด็จได้ยังเอ็งกูนี่มาแล้วเฮ้สุดโอ้ยเท่าจีเลยก็อะไรพี่เราตัวเราเสด็จได้เท่าจีเลยฮะเอ็งกูนี่มาแล้วเลยนะเท่าจีนั่นเราที่ยองกันยองบ่อยเรา ตู้ไม่มาในบ้านนี่ยอดมันน้องเด็กน้องที่สี่ที่ทุกอารมณ์ที่มาที่ไม่เป็นอยู่ก็ตัดดีกูเฉยๆอารมณ์ทุกข์ดีแล้วอีกคนมาแล้วพยานนายยาวดีบียังให้ยองหันสองดีแล้ว
အဲ့လိုပြောတယ်အဲ့ဒီခုနိမနာဘယင်ဘလို့ဆိုတတ်ပြီးတော့ပြီးတယ်တို့တွေပြေးမယ်ဆိုပြီးအဲ့လိုပြောတယ်လို့ဆိုပြီးဇာလိုက်ပြီးဒါမှမဟုတ်ဒီခုနိမနာအကြောင်းပြောတော့ပါမယ်တဲ့ငါချက်နေတဲ့မေတ္တာမရက်တာနောက်အခုနိမနာတော့သူတော့ဦးစင်းပေါ်တာခုနိမနာကိုဆက်ရှိဟိုသူတို့ကောင်းတယ်သူ့ရဲ့စွတောင်းတယ်ငါ့အပေါ်မှာရန်ညှိုးထားတဲ့သူငါ့ကိုရန်သူဖြစ်တတ်မှတ်တဲ့သူသူတို့တွေရန်စိတ်တွေကင်းပြီးတော့သူတို့တွေချမ်းသာကြပါစေတဲ့။သူဆူတောင်းသွားတာ။ဥလိမာလာတော့တော့ဆူမှာ။သူဆူတောင်းသွားတာရန်ကောင်းတာ။အင်္ဂလိမာလာတော့ဆိုပြီးတော့လည်းဦးဇင်းသီးနှံဟောတာရှိတယ်။ဥလိမာလာကြီးဆူတောင်းဆိုပြီးတော့လည်းရန်ဆူတောင်းတော့နောက်ရန်သာဖြစ်သွားတယ်။ဆုံးကနေပါလေကြောက်လို့ဆုံးနေပါလေမရဘူး။ဆုံးကဘယ်ရမလဲ။သူများဟိုသူတတ်ချက်ထားတာဟိုလူတွေလည်းသူ့ကိုဘယ်လောင်းချင်။ပြန်လာဆုံးရပြန်လာပြီဆိုလို့ရှိရင်ခေါင်းတွေမှာဘူသီးတွေနဲ့ထိတ်ဒီကွဲတို့သူတွေရထွက်ရွှဲပြန်အင်္ဂလိပ်မှာလာနောက်တော့မြတ်စွာဘုရားတို့အလုံးကြည်ကြည်စတဲ့တို့ထင်မှာပါတယ်ယတောဟပကိနီအမိယာယဇာတိယဇာတောနာဝိဇာနာမိတင်စေဇာပါဏဇိဟုတာဟောတော့ပေတာတိဏ္ဍိစိဏတုတိဟောတုပတိကပတ္တအင်္ဂလိပ်မှာလာတော့တင်ပေးတယ်ပေါ့ကလေးမီမဖားနိုင်တဲ့သူတွေဒီခွန်နိုင်တယ်ပေါ့လက်စားရဖြစ်အင်္ဂလိပ်မှာလာတော့တင်ပေးတော့မှာချမ်းသာရရနောက်ပိုင်းရဟန္တာဖြစ်ဉာဏ်နဲ့ဖြစ်ပြီးတော့စောစောဆုတောင်းဆုတောင်းမှာတော်တော်ကောင်းတယ်သူ့ပုံမှာရန်ထားတဲ့သူတွေသူ့ရဲ့ရန်သူတွေအားလုံးရန်စိတ်ရှိပဲနဲ့ရင်းချမ်းကြပါစီတဲ့သူ့ဘောတည်စီလူတဲ့လူတွေသူ့ဘောစီရင်စီလူတဲ့လူတွေအကုန်လုံးဘုရားရှင်တရားတွေဤကြပါစီတဲ့တရားလူတရားမြတ်ရကြပါစီလို့အဲ့လိုဆုတောင်းမှာယင်းကိုမှလည်းတိတ်ကောင်းတယ်ကဲထားပါငါရက်နေတဲ့မင်းရမရတဲ့ဒီစကလုံးလေးတစ်ခုကြားပြီးတော့ယင်းကိုမှလည်းရဟန်းပြန်တော့ဆုံးရဟန်းဖြစ်ဒီလိုတန်ဖိုးရှိတဲ့စကလုံးကြီးကြာတိတ်ကောင်းတာပေါ့နော်နောက်တို့ကထင်ခွင့်ပြုတဲ့ဗဒဝဂိညီတော်၃ကြိတ်ဗဒဝဂိညီတော်၃ကြိတ်ဆိုတာ၃ကြိတ်ဆိုတာ30ပေါ့တစ်ကြိတ်30နှစ်ကြိတ်ဆိုတော့30 3ကြိတ်ဆိုတော့30ရည်တည်မှုပြီးတော့တို့အမျိုးသမီးတယောက်ကိုလိုက်ရှာတာပေါ့မျိုးသမီးတယောက်ကိုမြတ်သမီးတယောက်ကသူ့ရဲ့ရွှေလေးငွေလေးယူပြီးတော့ထွက်ပြေးတော့အဲ့ဒါလိုက်ရှာတာလိုက်ရှာရင်ဘုရားသွားတယ်ဘုရားသွားတယ်တော့ဘုရားရှင်ကိုပြေးတယ်ရှင်များမြတ်သမီးတယောက်ကဖြတ်ပြေးတာမတူဘူးလားပေါ့ဒီလိုပြေးတော့ဘုရားရှင်ကမလေးကတော့တွေ့တယ်လို့ပြောရင်အဲ့ဒီကမ္ဘာတည်ဦးမှာဟိုက30ဆိုတော့ဟိုကတယောက်ထဲနဲ့30ဆိုတော့အကုန်လုံးဝိုင်းရိုက်တိုက်ချောင်းတွေ့တယ်ပြောရင်လည်းဟိုကမ္ဘာအသက်အန္တရာယ်ဖြစ်မှာဆိုကိုယ်စကားတစ်ခုကြောင့်ဟုတ်တွေ့တယ်လို့ပြောလိုက်ရင်ဟိုမှာဒုက္ခဖြစ်တယ်ကိုယ်တည်းဦးလို့ပြောရင်လည်းသမန္တရဘုရားဝါဒီပါစီကြီးတိလေနဲ့ကျွင်းသောတကားပြောရင်ပါစီရဘက်ကတည်အောင်ဘုရားရှင်ဆိုတော့ဘုရားပဲပြောမလဲမတည်ဦးတို့လည်းမပြောဘူးတွေ့တယ်လို့လည်းမပြောဘူးပါပြောလို့ဆိုချက်သားတို့တော့ငါဘုရားပြောမယ်သူတော်ဘုရားကိုရှာတယ်ကိုကိုကိုရှာတာဘယ်ဟာများတယ်သူများအကြောင်းလို့လိုက်ရှာတယ်ကိုမတိလို့ကိုပြောင်းနေတဲ့အခါကိုရှာတာဘယ်ဟာများတယ်အဲ့ဘုရားရှင်အဲ့ဒီကလေးလေးတလုံးပြောလိုက်တာအဲ့ဒါကြားပြီးတော့ဩသူတို့ရဲ့အကြောက်ကျိုးရှာမယ်ခန္ဓာရဲ့မပြေတဲ့သဘောဆင်းရဲတဲ့သဘောအဆုမရတဲ့သဘောမတိတဲ့သဘောယုံနံတွေမကွဲတဲ့သဘောတွေတစ္ဆာမတိတဲ့သဘောတွေနော်နေစာဒုက္ခမထင်တဲ့သဘောတွေဩကိုယ့်ဟာကိုယ်ရှာတာပဲမြတ်တယ်ဆိုပြီးတော့တခါလေတရားလူပြင်ပြင်ရတယ်နောက်ပိုင်းရဟန္တာဖြစ်တယ်စကားလေးတစ်ခုကြောင့်တမောမရှိပါရှိလားရထဲမှာပြောတဲ့စကားလေးရှိတယ်လေနှုတ်ချိုချိုတပါးတို့ချူချူတော့ပါဆာဦးဇေလိုကငယ်ကစာကြည့်စာကုန်းနေကြီးတို့ချူချူတော့ပါဆိုဒီရှူဆိုတဲ့စကလုံးလိုက်ရှာတို့ချူစာကြည့်စာကုန်းစာအုပ်ဒီမှာရေးတယ်လားတို့ချူချူတော့ဘာဖြစ်လဲအစင်းကြီးတဲ့ပါညာဥပါပေါ့လေဒီလိုပဲရေးတာနောက်တော့ဦးဇေလိုမကောင်းဆရာတော်ကြီးစမှာစာတင်ရင်းနဲ့ငယ်ရန်တော့ချင်ပါလေကလေးလေးပေါ့ဆရာကြီးကပြောလို့ဆိုတော့ပါဠိမှာတဲ့တိတ်ကြည့်ဆိုတဲ့စကလုံးရှိတယ်တဲ့တိတ်ကြည့်စလားပြီးမြောင်ချင်ပေါ့လေတိတ်ကြည့်စရာအလုံးပြီးတာပဲတိတ်ကြည့်တက်တယ်ပြင်းမြောက်ခြင်းပြီးစီခြင်းအောင်မြင်ခြင်းလို့ဆိုကြပါစို့တက္ကတမှာကျတော့စိတ်တည်တယူတရှူတဲ့စိတ်တည်တို့ကတော့တည်တည်ဆိုသူတို့စိတ်တည်ပေါ့တို့ကသမောတ္တသဘောတ္တအရဟတ္တသမောတ္တသဘောတ္တသူကသမောတ္တသဘောတ္တအရဟတ္တသမောသမုဒ္ဒသသူတို့စတို့ရဲ့နာကိုသူကစလို့ဆိုတာဘုဒ္ဓံသရဏံကိစ္ဆာမိဘုဒ္ဓံသရဏံကိစ္ဆာမိတို့ကဒီလိုဆိုတာတက္ကတမှာပါဠိမှာတည်တည်တက္ကတမှာစိတ်တည်တိတ်တိနဲ့တူတယ်။တိတ်တိပြည်စီရင်ပြီးတော့ရောင်းအောင်ပြင်းနေပေါ့လေ။တယူတရှုစိတ်တိတယူတရှုအဲ့ဒါတိတ်တိနဲ့တူတယ်ပဲ။ပြည်စီတယ်ပေါ့
ီးမြောက်တဲ့အောင်မြင်တဲ့ပေါ့အဲ့ဒီတရှောရှူယူထားတယ်တောက်ကိုပြုတ်ပြီးတော့ရှူယူတော့နှုတ်ချူရှူတပါနှုတ်ချူတာသိတိဖြစ်တယ်ပါဠိသိတိနဲ့ကြည့်တယ်ရှူရှူနဲ့သိတိနဲ့တွေ့တယ်နှုတ်ချူတဲ့ဆိုတာသိတိဖြစ်တယ်သူစရလေးသိတိမဖြစ်ချင်လားဖြစ်ချင်လားအဲ့ဒါဆိုရင်ဆရာတော်ပြောချူလေးလို့ချူချူသာသာနဲ့ပြောကြတယ်ချူချူသာသာလေးနဲ့ဆိုစကားပြောချူတာလို့ရှိရင်လေတော့အလကားစီရတာမျိုးကားတော့အလကားစီရတာမျိုးရှိတယ်ဒီကျင်းကျင်းတက်တက်ဆိုဈေးဝယ်ဈေးရောက်တာဆိုကျင်းကျင်းတက်တက်ဆိုအဆင်မပြေဘူးလေတရားမဲ့ပြောဆက်ဆက်မိဘနဲ့သားသမီးတောင်မှကျင်းကျင်းတက်တက်ဆက်ဆက်အဆင်မပြေဘူးနော်အဲ့ဒါဆိုတော့နှုတ်ချူရှူတော်ပါနှုတ်ချူရှူတော်ပါတော့နှုတ်ကောင်းတော့ပြည့်စုံလို့ကျုပ်ချောတဲ့သူရဲ့အပြောကောင်းတဲ့သူရဲ့အမှအပြောကောင်းတဲ့သူတွေကပို့ပြီးတော့ချစ်တယ်အပြောကောင်းတယ်ဆိုတာလည်းအကောင်းပြောမှာရုပ်တွေချောပြီးတော့နော်အပြောမကောင်းရင်အစင်မပြေဘူးသူပြောကြတယ်ရုပ်ကသာဘုရားလို့လားစိတ်ကညံ့တာဒါမျိုးရှိတယ်နော်ရုပ်ချောတဲ့သူရဲ့အပြောကောင်းတဲ့သူရဲ့ဘုလူကိုနစ်တက်တယ်ဆိုတော့အပြောကောင်းတဲ့သူအပြောကောင်းတဲ့သူအကောင်းပြောတဲ့သူတွေကပို့ပြီးတော့နစ်တက်တယ်ပြောကြတယ်ကိုယ့်ရဲ့ပြောမိတဲ့စကားတခုညောင်းတရားတော်နာတယ်ဆိုကြပါစို့တဏှာဤနိုင်တဏှာဤတို့မှာပေါင်းပေါင်းမသားစီရဘုရားဘောသင်္ခါတရားသာပါရစီရပါစကားတစ်ခုပြောပြီးဆိုရင်ဒီစကားမှာကြားတဲ့စကားတစ်ခုမှာတန်မိုးရှိတဲ့စကားလုံးနဲ့မြင့်မြတ်တဲ့စကားလုံးနဲ့ဒီလိုပါမယ်ဘုနာမဦးဇာလေးတို့ရေးထားတယ်ခေါင်းစီရစကားလေးတစ်ခုစကားလေးတစ်ခုကြောင့်ဘုရားခီးလန်းဖြောင့်တန်းပြီးပန်းနဲ့ရောက်သွားပြီလေရှိဘဝကိလန်တိမ်ဆောင်သွားပြီးပန်းတန်ပြောက်သွားသည်ရှိသည့်အတွေ့တဲ့စကားပြောစင်ချင်းမှာနော်ပြီးတော့ရေးထားတယ်ငါးဒီမြင်ရင်နှုတ်ပိတ်ရမြင်ခြင်းကိုကောင်းစွာသိပါကမမြန်းချိန်နဲ့မမိနိုင်ဒါကြောင့်ကိုယ့်နှုတ်ကိုဆောင်ပါတခါတော့တို့ရဲ့နှုတ်တရားဘာရှိုးပြုံးမှမသိဘူးအကျိုးမဲ့တွေပြောတော့ကိုယ့်လည်းအန္တရာယ်ရှိတယ်သူများလည်းအန္တရာယ်ရှိတဲ့စကားလုံးမျိုးတွေပြောတယ်ပြောပြီးတော့ငါနှုတ်ပြရမယ်ချင်းကောင်းသည်အဲ့ငါဒုက္ခမရဘူးဒီနှုတ်ကိုဖွင့်လာတော့လေဘာငါများချင်းမသွားမိရောအများချင်းမသွားမိတော့ဘယ်ကဆရာလေးတွေပါနေတာငါဟိလေကကောင်းကင်ဘာသာရငါဘယ်ကငါနဲ့ဒီနေ့ငါနဲ့ကိုတူငါနေပြီလေနှုတ်ပြရမယ်ချင်းကိုကောင်းစွာသိပါကငါများချင်းတိုင်းမမိနိုင်တဲ့ဒါကြောင့်ကိုနှုတ်ကိုကိုစောင့်ပါဒီတို့ရတဲ့နှုတ်အပြောတွေရအပြောကြောင့်လူရတဲ့အပြောနဲ့ဆက်ဆံနေကြတယ်ဒီအပြောကြောင့်တည်းမိဘနဲ့သားသမီးကြည်မလားညီကောင်မောင်နှမကြည်မလားဒီမှုဆက်ဆံရိုးဘယ်ရှိတော့မှကြည်တယ်မုန်းစီလိုကလေးလေးတစ်ချစ်စီလိုကလေးလေးတစ်နှုတ်ကြုံရင်နှုတ်လို့ကြမ်းကြုံရင်နှုတ်လို့ရတယ်စကားကြုံရင်နှုတ်လို့မရဘူးစသည်ဖြင့်ဒီမှာစကားတွေရှိအကောင်းဆုံးစကားပြောနေရတာလေဝါစာသုတ္တမဘုရားရှင်ဟောတယ်မှန်လဲမှန်ကန်ပဲတဲ့အကျိုးရှိလက်ရှိရမယ်တဲ့အဲ့ဒီစကားမျိုးအချိန်ကာလကိုကြည့်ပြီးတော့မေတ္တာစိတ်နဲ့လူညံ့စွာပြောဆိုရတာမယ်တဲ့ဝါစာတော့မသိကောင်းတာမှတ်တယ်နော်ဆရာလေးအားလုံးသူပြောတဲ့စကားမှန်လဲမှန်ကန်ရမယ်အကျိုးလည်းရှိရမယ်မှန်ကန်ပြီးတော့အကျိုးရှိတဲ့စကားမျိုးကိုအချိန်ကာလကြည့်ပြီးတော့မှန်နိုင်တဲ့အချိန်နဲ့အချိန်ကာလကြည့်ပြီးမပြောတဲ့ရောပြောတဲ့ရောသောသောတော်ဝဆရာပါဆိုဘဒ္ဒဝကိညီတော်သုံးပြည့်မြို့သူမီးလေးရပစ္စည်းတွေကြောက်လို့ပစ္စည်းတွေယူပြီးတော့ဖြစ်စဉ်ရတော့ဒီကောင်တွေကဒီအမျိုးသားတွေက30မှာတယောက်ကမိမမရှိဘူး။ကျန်တဲ့သူကမိမရှိတယ်သူမြို့သူမီးတွေနဲ့သူတော့ကစားထွက်လာတယ်တော့တဲ့လေအောင်ထွက်မြို့သူမီးအိမ်တော်မရှိတဲ့သူကအမှပြည်စံမာလေးတယောက်ကိုခေါ်လာတယ်။ခေါ်လာပြီးတော့သူတို့အမှပြောကြပါကြသွားကြလာကြစားကြတော့ကြရင်သူတို့လက်တဲ့အချိန်ဘူးပြီးတော့အိမ်ပြောင်းနေတဲ့အချိန်မှာဟိုပြည်သားမာလီကသူတို့ရွှေမင်းပစ္စည်းတွေယူပြီးထွက်ပြေးတွက်ပြေးတော့သူတို့လိုက်ရှာလိုက်ရှာတော့ဘုရားရှင်ကြောက်တော့ဘုရားရှင်အဲ့ဒီအမျိုးသမီးတွေ့ပြီလားလို့ဘုရားသူ့ဘာသူတရားထိုင်နေတာနော်သူ့ဘာသူတရားထိုင်သူ့ဘာသူသိမရအောင်သူ့ဘာသူကောင်းမွန်ထိုင်နေတဲ့ဒီအမျိုးသမီးတွေ့ပြီလားသွားပြီးတွေ့တယ်လို့ပြောရင်ဟိုအမျိုးသမီးအရာအယူသားတော့ရှာရမှာပစ္စည်းကလည်းခိုးသွားတာဆိုတော့ဝိုင်းရိုက်ကြတတ်ကြတယ်နော်မတူဘူးလို့ပြောရင်လည်းမူသားပြောရရအောင်အဲ့ဒါဆိုတော့လူအနေနဲ့တော့တမျိုးပေါ့နော်။သူဘုရားရဟန္တာဆန့်ကျင်တဲ့ပုဂ္ဂိုလ်တွေကြတော့ကိုယ့်ကြောင့်သူများကိုဒုက္ခမှဖြစ်စေတော့။ဥပမာဘုန်းကြီးတော်ပြန်ခဏခဏမိန့်တာရှိတယ်။
ကိုယ်အတွက်တာသူတကာအမှုမရှာလေနဲ့ကိုကြောင့်သူ့မှာမသက်တာဘယ်ဟာကိုမြတ်မပြုနဲ့ဆရာဝချက်ဆရာတော်ကြီးဆရာရှိတယ်တဲ့ခန္ဓာကိုယ်ရဲ့အကြီးပဲဝချက်ဆရာဝချက်ဆရာတော်ကြီးအဲ့ဒီကလုံးအများနဲ့မေးကိုယ်အတွက်တာသူတကာအမှုမရှာလေနဲ့ကိုကြောင့်သူ့မှာမသက်တာဘယ်ဟာကိုမြတ်မပြုနဲ့ဘယ်ဟာကိုမြတ်မပြောနဲ့ ကိုကြောင့်သူများမသက်တာလားမျိုးကိုကြောင့်သူများတို့ကပြစ်စင်တာမျိုးဆိုမပြောတာပေါ့ဒီမှာဝါစာသုတ္တမှာဘုရားရှင်ကမှန်တယ်မှန်ကန်တယ်မှန်ကန်ပြီးတော့အကျိုးရှိတဲ့စကားမျိုးကိုအခြေအနေနဲ့အချိန်ကကြည့်ပြီးတော့မှန်တယ်မှန်ကန်တယ်အကျိုးလည်းရှိတယ်ဒါပေမဲ့အခြေအနေအချိန်ကကြည့်ပြီးတော့မပြောသေးတဲ့ဆိုမပြောနဲ့ပြောရင်လည်းဘယ်လိုစိတ်နဲ့ပြောအောင်မလဲဆိုတော့မေတ္တာစိတ်နဲ့ရှင်ပြီးတော့ပြောဆိ
နဲ့အချိန်ကကြည့်ပြီးတော့မေတ္တာစိတ်နဲ့ညဉ့်ညံ့စွာပြောဆိုတတ်မယ်နော်အဲ့ဒါဆိုတော့ဘုရားရှင်ရဲ့စကလုံးတိုင်းစကလုံးတိုင်းဟာသူ့ဉာဏ်နဲ့တူတိတ်ပြီးတော့အကျိုးရှိတယ်နော်ပြီးတော့ဂေါတမီကြီးကသူ့ရဲ့တာမြတ်စွာဘုရားရှင်သူ့ရဲ့တာမြတ်စွာဘုရားရှင်ကိုပရိနိဗ္ဗာန်ကျူကလေးမှာလာပြီးတော့ရှောက်တယ်ဟိုပရိနိဗ္ဗာန်ကျူကလေးရှောက်တဲ့အခါကျတော့အများကြီးပေါ့အဲ့မှာလာပြီးတော့ရှောက်တယ်ဘုရားရှင်ရဲ့အတန်လေးကြားတဲ့သူဟာလေတိတ်ကံကောင်းတယ်။ဘုရားရှင်ကိုဖူးမြင်ရတဲ့သူကလေတိတ်ကံကောင်းတယ်။ဘုရားရှင်ရဲ့သကလုံးလေးကြီးကြားတဲ့သူဟာလေတိတ်ပြီးတော့ကံကောင်းတယ်တဲ့။ဒေညာကုသိုလ်ကံတောက်ချောင်းရဲ့ဘုန်းကံကြီးမားကြပါပြီခွန်ကြီးဘုရား။ဘုရားရှင်ရဲ့စကားကြီးကြားတဲ့သူဘုန်းကံကြီးလို့တဲ့။ဘုရားရှင်ရဲ့သန္တာနဲ့တွေ့ကြုံတဲ့သူဟာလေဘုန်းကံကြီးလို့တဲ့။နော်ဘုရားရှင်ရဲ့ဒီအချင်းမြတ်ကိုကျင့်ရတဲ့သူတွေဟာလေဘုန်းကံကြီးလို့ခံကောင်းလို့တို့သူတို့ကောင်းတယ်ဒီလိုတရားတွေနားရတယ်ဒီလိုတရားတွေကျင့်ရတယ်တော့ဘုန်းကံကြီးလို့ခံကောင်းလို့ ਨੇ နော်ကဲဆိုတော့ဓမ္မပဒကာလာလေးဟောပြပုံလေးဦးဇင်းတို့ဒီအထုပ္ပတ္တိကိုပြောပြရအောင်နော်သာသမာပိဇီဝံသာတိဣမံဓမ္မတေသရံတတဝေလူအနိဝေရံတောတမ္ပဓာတိကသောဒကာတကံအာရဝကတိတိသာသမပိစေဝါစာတိဣမံဓမ္မတေသနံသာသမပိစေဝါစာစာရှိတဲ့တရားကာရတေသနာတော်ကိုတတမြတ်စွာဘုရားရှင်ကရောမြတ်ကြီးသည်ဝေလုံးနေဝေလုံးကြောင့်တော်၌ဝေရံတော်တွင်သုံးနေတိုင်းတော်မူစဉ်တမ္ပဒာရိကသောဒကာတကံတမ္ပဒာရိကသောဒကာတကံဒီသောမုတ်စိခြင်းဆွဲရှိသောခိုးသူတန်ယောက်ျားကိုအာရဝအကြောင်းပြု၍ကတိပိဟောတော်မူတဲ့တမ္ပဒာရိကဆိုရဲခိုးသူတန်ယောက်ျားသူ့ကိုအကြောင်းပြုပြီးတော့ဟောတာဖြစ်စဉ်လေးရတော့ရုပ်မြတ်စွာဘုရားရာဇဂုံပြည်ဝင်တော်အကြောင်းမှာတရင်တော်နေနဲ့တမ္ပဒာရိကဆိုရဲခိုးသူတန်ယောက်ျားကြီးကိုအကြောင်းပြုပြီးတော့ဟောတာဟုတ်သူဖြစ်စဉ်လေးရတယ်တော်တော်စိတ်ဝင်စားစရာကောင်းတယ်တော်တော်များများတော့သိကြတယ်ဒါပေမဲ့တီဗီသားဆိုလည်းထပ်ပြီးသိရတာတော့မသိသေးရင်လည်းအစ်စ်ပေါ့နော်တီဗီသားဆိုလည်းသိသေးချာချာသိရအောင်နားထောင်နော်499တဲ့တကိုးတွေ499ဘယ်နှယောက်ကြာ499 900ကျော်ဘယ်နှယောက်ကြာ900ယောက်ပဲကြာသူတို့ရဲ့ရွာတွေဒီကုန်းတွေဇနကုန်းတွေပြည့်စည်အောင်လိုက်ပြီးတော့ဖြည့်စည်တယ်တဲ့လိုက်ပြီးတော့ခိုးတယ်တဲ့အဲ့လိုလုပ်ပြီးတော့သမေဝန်းကြောင့်ပြကြတယ်အဲ့လိုသမေဝန်းကြောင့်ပြရင်းနဲ့ဒီကုန်းလုံးပျောက်ကြားပြီးဖြစ်ပြီးတော့ဒီတော့ကျင်ဆွယ်ရှိတဲ့တန်ပတ်တာရိကလို့အမည်ရှိတဲ့ယောက်ျားမယောက်အဲ့ဒီတကူ499ယောက်ထံသွားပြီးတော့ငါလည်းမင်းတို့အတွက်မင်းတို့အတံမွေးတယ်လို့မင်းတို့လိုင်းတယ်မင်းတို့ခိုင်းတယ်ငါဝင်နေတယ်ပေါ့သူ့ကိုလည်းလုံငန်းတူတူလုံမယ်ပေါ့လေဒီပူဇော499ယောက်တယ်သူပါပိုင်900ဖြစ်သွားပါလေအာသူပါပါမယ်လို့သွားပြတော့ဟိုကအကြီးမှုဖြစ်တဲ့ခေါင်းဆောင်ဖြစ်တဲ့သူကခေါင်းဆောင်ဖြစ်တဲ့သူစီသူကဒါလည်းမချစ်ကြရဲဘူးနားရှိတဲ့တယောက်သူနဲ့400တယောက်ကိုပြောတော့400တယောက်နဲ့ဆရာကြီးစီသွားပြောတာပေါ့လေလူဆုံးခေါင်းဆောင်ကြီးစီသွားပြောတော့လူဆုံးခေါင်းဆောင်ကြီးကိုဆရာဒီလိုကကျွန်တော်တို့ထံမှာနေခြင်းကအလိုရှိတယ်ကျွန်တော်တို့လည်းဒီကျွန်တော်လာခဲ့တာပါလို့ပြောပြတော့ခိုးသူအကြီးမှုကဓမ္မတာရိကအမြင်ရတဲ့ယောက်ျားကိုကြည့်ပြီးတော့ပြောပြောလဲဆိုတော့ဒီယောက်ျားဟာတဲ့အမေရဲ့တစ်ချက်ကိုလည်းဖြတ်နိုင်တယ်
အဖေရဲ့ရေချောင်းကိုကိုယ်ကိုယ်လည်းထုတ်ယူနိုင်စွမ်းရှိမဲ့ယောက်ျားမျိုးတိလိုယောက်ျားမျိုးအလုံးစံကြုတ်ကတ်တန်တဲ့သူဖြစ်နေတယ်တိလိုအလုံးစံကြုတ်ကတ်တန်တဲ့သူငါစီမှာမထားဘူးဆိုပြောတော့အမောင်တို့ဒီလိုမျိုးငါအလုံးမရှိဘူးမထားဘူးပေါ့လေလက်မခံလက်မခံတော့ဓမ္မတော်ကြီးကဆိုတဲ့ဒီမျိုးသားကလည်းဒီကိန်းတဲ့ဝိညာဉ်နဲ့ဝိညာဉ်တော့ ကောင်းဆောင်ဆရာကြီးနဲ့ရင်းနှီးကြွမ်းဝင်တဲ့တယောက်ကိုပါပြီးတော့ချစ်ကချစ်ကပြီးတော့အနာမနှိမ့်နေပြီးတယ်။ဘုရားဥစ္စာတွေလုပ်ပေးတယ်။လုပ်ပေးပြီးတော့ဆရာကြီးကိုညွှန်ပြပါဒီအထက်မှာဒီအသိအဖွဲတွေသူပါကြံပါတယ်ပေါ့။အဲ့ဒီသူချစ်ကပြီးတော့လုပ်ပေးတဲ့တော်ကနေတဆင့်သူဆိုကောင်းဆောင်ဆရာကြီးစီတော့ပြောတော့နောက်ဆုံးတော့ရတယ်လို့ဆရာကပါဆရာနော်။သူဆိုလေးကကိုယ်စင်းနဲ့ကိုယ်ရော
mungkin yang jahat ini juga buat bau biru. Adi ngaya dah tu kuli, hanya tu kau ngaya biru ada, tu kau ngaya macam mana? Biru ada dia yang sombong dia kaya, dia yang sombong dia kaya macam mana? Dia yang sombong macam ni, dia yang sombong tu umat dia semuanya korang, korang di ngaya tu, pasai ni aku kau bayi caya si kan lagi. Kau ni cakap lagi kau, ngaya kau, kau ni cakap kita belai kau, di lo mencari cari. Hello, mencari ini apa ini macam tu, apa lo lulus ni? Tiada dia kau, betul tak malay, laisha. Betul tak malay, tak kalau laisha, betul macam si. Tak kalau laisha, betul macam si lo. Di sini macam ni, lulu boleh tak kain mesir, lulu boleh jual. Lulu boleh, kena di dekori kalau tak. Tahu sih, kenyal biasa usaha nak bimeh, kenyal ya tak boleh cahna bimeh. Suruh lalu leh cium bimeh, kenyal ya tak boleh cahna bimeh suruh. Di lomnya dia jual apa? Di lom jual, tujuh boleh ya. Ah, di luar kono ah, mahu mahu mikro ni jalan, mahu jauh jauh biro tu ni, dan bimwa jauh jauh ni jalan, tu lom ah, mata pun, biro bawa biro tak cinta, lom jauh. Jalan ini dulu ngaya dengan Malaysia. Ulu dia dua milen dulu cincin sura, cincin dan bimawan yang jura dulu mendap. Ulu dua milen dulu mendap. Mendap bau dia jual. Nasib nasib tuan tanpa dari kasur. Sosok tegulung jauh jauh ni pilih dia. Ni don cincin si dia tanpa dari kasur. Adi nunau dia. Biro milo mana sura? Lupa sura si dia tegul eh. Cuma bimai, lalai mari nabi um, siapa bimai? Tapi cai dah, terlepas di makam um, lalai mari siapa? Nabi um yang masuk, tu lom masuk ya. Adi luar kono tak jadi, no? Sebab tu cecah ni kono biang kubian ni yang sihir. Alu tapi ya, no, tau bet jangan na, alu bet tak kuat ngaya tak bimyo, alu bet tu tak jadi. Erah ini pertama dia guna nak kuya buat aje. Nau tawai yang ni na najare takung ayah biru takung ayah oleh dua tadi. Abu dua dahane lu biru ni asong kan. Adama dari kata depo. Adi nama dari kata de solusi dini amadu. Syarukan lai tu yaru oleh pada tahu na duri dah. Syarukan lai sudah tu. Aiy lo lo. Tule ada canda dulu. Suruh lalu ni, nyum nyum ni jangan. Emak muka dia kalau ada nyum biru, tu buzon tak ada lagi ni. Ni ada lagi ni, sahaja ada lagi ni, buzon tak ada lagi ni, terlepas nak biru. Nampak nampak yang ni na duri, nampak yang ni na duri. Alu ni gaya gaya tu kudu dia tu tak dah. Yang ni ni na biru tu, na thong nama tu tak jadi. Si na thong yang pun. นั่นท่านนั่งตัดเด็ดนี่สิเนี่ยสิเนี่ยต้องอย่างเสียใจตัดเขี้ยนเนี่ยต้องอย่างตัดเขี้ยนนะตัวมาบราดกระดานมันยันตัดยาวสามีน่ะชิสเนี่ยชิมาจาระปลุยยิ่งทะเลสิดูรูปเลยเสียมากจะตัดยันเลยอันนี้งานเสร็จแล้วก็ลงโคตรดังผู้บูดาผู้ยืนยี่อันนี้เป็นเราเด่นเนี่ยอันนี้งานสิตัวมาบราดกระดานมันปานิมายี่ทะเลจาระปลุยยิ่งทะเลสิ ตัวเองตอนนี้นั่งท้องโลกโคตรดุดุกมาดิตัวตายสุดว่าชีพกับไงยะนอกกับไงยะตอนยาวสุดหรอ
ဘယ်လောက်လဲ2000အဲ့ဒီ2000တော့ကုသူတွေကိုတတ်တယ်တွေသဟန္တာဒီ2000တော့ကုသူတို့ကိုမာရစ်တော်ကတတ်ရင်တော်ပဌာယသုမဆာရင်ဒီဝတိကံနေတိုင်းနဲ့ဧကံတွင်မြောက်ကုန်တော့မြောက်မြောက်ကိုအာတိကေဆောင်ခဲ့တယ်ဆောင်ခဲ့ပြီးတော့တေမလုတ်ပြီးသူတို့ကိုမာရစ်တော်ကတတ်ရင်တယောက်မြောက်ဒီနေ့နေ့လည်းတတ်ရတယ်နော်ပရမတ်တန်လိုက်တော့2000နောက်တော့တနည်းကိုတရားမြောက်တနည်းကိုတရားမြောက်နေပြည့်လိုက်တာနေပေါင်းဘလောက်ကြာလဲဆိုရင်ပင်စပန္နာတသံဝစရာဤတဲ့ပင်စစရာငါပန္နာတဆိုတာလဲ50ပင်စပန္နာတသံဝစရာနေ55နှစ်တို့ကာလပတ်လုံးတဲ့သောဒဂါတကကံခုတုတ္တအမှုကိုအကာတိပြုတယ်တဂရဇာဥသမ္မာတဂရဇာဥပထမဥသမ္မနာ406မှာပင်စပန္နာတသံဝစရာတိ55နှစ်တုကာလပါလုံးသောရကတကကံကုတုတ္တမောကာတိပြုတယ်လို့ဒီပါဠိရဒီလိုရေးတယ်တို့မြန်မာပြန်စာဥမှာကြတော့အနှစ်50လို့ရေးတယ်55နှစ်ဖြစ်ရမှာအနှစ်50လို့ဖြစ်နေတာဖြစ်တဲ့အတွေ့တခါတခါကြာရင်ဆရာတော်တွေတရားဟောရင်ပါဠိတော်အတိုင်းမြန်မာပြန်လာဆိုတခါတခါမြန်မာပြန်ဟိုစာဥစာရိုက်တဲ့သူတွေကစာရိုက်တာစာကြတာတွေပါရှိတတ်တယ်လေရှိတတ်တော့တို့တွေဒီတရားကိုနားပြီးလို့ရှိရင်အနည်း50တို့ကာလပတ်လုံးတတ်တဲ့ကုသတ္တယောက်ျားတမ္ပတာရိကကုသတ္တယောက်ျားကြီးလို့ဆရာတော်တစ်ပါးကဟောတယ်ဆိုကြပါစို့ဒီဆရာတော်ဟောတယ်ဆိုရင်ဒီဆရာတော်ကမြန်မာပြန်ဖတ်ပြီးတော့အနည်း50ကာလပတ်လုံးတတ်တဲ့တမ္ပတာရိကကုသတ္တယောက်ျားကြီးတို့မြန်မာပြန်လည်းဖတ်တာမျိုးဒီလိုပြောပြီးတော့ဒီဆရာတော်တစ်ပါးဟောမယ်ဒီဆရာတော်တစ်ပါးပင်စပန္နတသံဝစရဏိသောရကာရကကံမကာတိ55နှစ်တုကာလပတ်လုံးခုတုတ္တမှုကာတိပြုတယ်ဆိုတော့တစ်ပါး55နှစ်လို့ပြောတယ်တစ်ပါး50လို့ပြောတယ်ဆိုရင်နှစ်ပါးပြောတဲ့စကားဆန့်ကျင်နေတယ်နော်ဆန့်ကျင်နေတယ်ဆိုတော့အဲ့ဒါယောဂီတွေတယောက်တယောက်ညင်းနေကုန်ဟိုတစ်ပါးကျတော့မြန်မာပြန်မှာတော့အနည်း50လို့ပါတယ်အနည်း50ကမှားပြီးတော့ရေးထားတာလို့ပါဠိတရကပိစပန္နတသောစရိသောရကာရကကံတို့ဒီလိုရေးထားတာ哦အဲ့ဒါဆိုတော့တို့များအလုံးအနည်း50လို့မှတ်ထားပြီးရင်အနည်း55နှစ်လို့ဖြစ်ပြီးမှန်လို့ဒီလိုပြောချင်တယ်နော်တခါတခါတို့ဒီပြန်နိုင်အကြောင်းမှာပါတမတာရိကဆိုတဲ့ကိုယ်သူရဲ့အနည်း50လို့ကာလပတ်လုံးလူတွေလိုက်တတ်နေတာလို့ဒီလိုခွန်ကြီးတပါးပါဟောပြီးရင်မြန်မာပြန်မှာတော့အနည်း50လို့ရေးတယ်တဂရမှာတော့ပင်စပန္နတသံဝစရာနိသောရကာရကကမ္မကာတိ။ဒါဆိုပင်စပန္နတ55နော်။ဒါဆိုတော့ဟိုပင်စပန္နတပို့ပြီးတော့55ပို့ပြီးတော့စာပေနဲ့ဒီရဲ့ယုတ်တိရှိတယ်။55နှစ်ဆိုတော့သူလူစိုးလုပ်တဲ့အချိန်ရဲ့သူ့ရဲ့အသက်ရဲ့55နှစ်တက်တဲ့ကာလရဲ့သူ့အသက်ဘယ်လောက်ဖြစ်လဲတွေ့လူစိုးကအသက်20မှာလုပ်တယ်ဆိုရပါစို့။တိတ်မကြောက်သူလူစိုးလုပ်ပြီးပြီးတာပြီးတာဆို20ပဲသူ့အသက်20ပဲတာ55နှစ်နဲ့ထပ်ပြောလိုက်သူ့အသက်ဘယ်လောက်ရှိလဲ55လဲဆိုအဖိုးကြီးကိုခေါကုံကုံမသေးပါနဲ့ဟုတ်အဲ့လိုအဖိုးကြီးကိုခေါကုံကုံဖြစ်55ဆိုချင်တယ်နော်55အဖိုးကြီးဘာကြီး55ကျော်ပြီဆိုတဲ့ခန္ဓာကိုယ်ကအာနေအာဆုတ်ပြီအဲ့လိုဆိုတော့55နှစ်တော့ကလာပါတော့သူကအဲ့လိုတမ္ပတရိကကုသတ္တယောက်ျားအရွယ်ကြီးရင်လာတယ်တဲ့ကိုမင်းလာတယ်တဲ့ကိုမင်းလာတဲ့အခါမှာကိုသူတွေတတ်တဲ့အခါမှာတစ်ချက်ထဲနဲ့ပြတ်တယ်လို့ကတစ်ချက်ထဲနဲ့မပြတ်တော့ဘူးတဲ့ခေါင်းကိုဖြတ်တဲ့အခါမှာတစ်ချက်ဖြတ်မှပြတ်တယ်တချို့လူတွေကိုဖြတ်တော့သုံးချက်ဖြတ်မှပြတ်တယ်ဆိုတော့အတက်ကံမဲ့သူကစိတ်ညစ်တာပေါ့ရေအကြောက်ပါတယ်ဆိုတစ်ချက်ထဲနဲ့မပြီးတော့ပိုချောက်သူကတန်းလိုက်ကြည့်နေတာအဲ့ဒါညရတဲ့လူတွေကလည်းဒါကြည့်ပြီးတော့ဒီလူညံ့နေຢာလူကဖြုတ်မယ်ဆိုပြီးတော့ຢာလူပြုတ်သွားတစ်ချက်နဲ့မပြတ်လို့ဘာဖြစ်သွားလဲຢာလူပြုတ်သွားသူအတက်ခံမလို့တစ်ချက်နဲ့သွားသူဖြတ်နိုင်သူကလည်းကြောက်ချင်တယ်မရှိတော့တစ်ခါပဲကြောက်မှာနှစ်ခါမကြောက်ရဘူးသူကတန်လိုက်ရင်ဆိုတော့ဟိုကဆက်ကြောက်တယ်ဆက်ဩနေပါပဲတစ်ချက်နဲ့ပြတ်သွားတော့ပြီးရောတစ်ချက်နဲ့မပြတ်တော့နှစ်ချက်သုံးချက်ခုံးရတယ်တစ်ချက်သုံးချက်ခုံးရတဲ့အတွက်သူမအားအင်းနေနေပြီဒီသူတယောက်ျားချင်းအပင်အကျိုးရှိတော်အပ်သည်တဲ့ဒီလိုကြံစီပြီးတော့သူ့ကိုမြောက်စားထားတဲ့ချင်းပြည့်တဲ့ယာလူကနေဖယ်ရှားဖြစ်တယ်ယာလူပြုတ်တာတကုတ်တတ်တဲ့ယာလူပြုတ်တာအဲ့ဒီခုတ်တူတယောက်ျားကြီးဖြစ်တဲ့
ตัวท้องชอบตัวไม่รู้ว่าจานี่บาดิไม่รู้ว่าเลยสรุปอวุอสาเสร็จดีแล้วตัวมวยกะดูตะบีสรุปเลยสิอวุอสาเอาเนี่ยตะคุตุดิตะบีสิกวยซาเสร็จแล้วตัวมวยกะโหสีอู้ท้องปั้นเนี่ยตัวก็โนยากุฤเลยตัวไม่ต้องเอาญาติต้องปั้นนี่อยู่ในปั้นสิจีนน่ะไม่ปลุหรอกญาติต้องปั้นนี่ในปั้นนั้นตาเลยไม่เลี้ยงดีเลี้ยงกูตัวไม่รู้ว่าอูเด้ไม่ต้องส่งอะไรจานี่เด้นะบาดิไม่รู้ว่าเลยสิตุตุดีอวุอุเด็ดๆแล้วมวยกะดูโนยากุฤเล
ကျင်းမှာပြီးမှာသွားလဲလာကချင်းနေကောင်းတာဟုတ်နော်သူ့အစီမံပြီးပါဆိုတော့အကုန်လုံးကသူ့တပည့်တွေတာဝန်ကျင်မှာရှိတဲ့သူ့ခန်းစားကြတဲ့သူတွေသူတို့တွေကသူ့တေချာစီမံပြီးတယ်တဲ့ပန်းနေပန်းရအောင်အဝတ်တွေအဝတ်တက်တွေဝင်းရအောင်နတ်သားတွေနေရအောင်မိသားစုတွေတောင်းရအောင်စီမံပြီးတယ်အဲ့လိုစီမံနေတဲ့အချိန်မှာတမန်တော်တွေကကုသတဲ့ယောက်ျားရဲ့အလုပ်အကျွေးရစီးဝှထောကစသည်စီမံနေရရှင်သာရိပုတ္တရာကိုရောမြ
ဘုရားကတော့မြတ်ကြီးဟာဖလတ်သမဘာထားတယ်နော်ဖလတ်သမဘာဘာရှင်သာယဘုရားထားတယ်အခါမှာရှင်သာယဘုရားစဉ်းစားညံတော်ကြီးနဲ့ကြည့်တာပေါ့ဒီလေးဘုလို့အချင်းမြောက်မလဲလို့ကြည့်တော့အဲ့ဒီတန်ဖို့ဒါဒီကဆိုတဲ့ခုတုတ္တရောက်ကြယူသွားပြီးတော့မြင်တယ်ငါသွားပြီးတော့သူစီမှာဘာအလိုခံနိုင်ခံလို့ရနိုင်တယ်လဲဆက်စီနေတယ်ညာဘုရားတွေ့တယ်သူညာဘုရားတော့ပဲအချိန်မှာငါရောက်တော့မယ် ရှာဘူးရေတော့ပြီးတော့ငါအလုပ်ခင်သူလူနိုင်တဲ့တရားတရားသူ့မှာရှိချင်တာလို့ကြည့်တော့တရားတရားလည်းရှိတယ်တရားတရားလည်းရှိသူလူမလားမလူမလားကြည့်တော့သူလူမယ်တဲ့ဒါပေမဲ့သူကသိတောက်ချင်တာတော့တာကြာနေပြီတပည့်တွေကငါသာတောက်ချင်လို့ဆိုလုံခိုင်းတာလုံခိုင်းတာပြီးတောက်လို့ဆင်းနေမှာရှင်သာယဘုရားကိုယ်တော်မြတ်ကြီးကြွလာမယ်ကြွလာမယ်အချိန်မှာသူလူမယ်ဒါဝင်ရှင်သာယဘုရားကိုယ်တော်မြတ်ကြီးကပြင်းတယ်မြင်တော့ရှင
ပြီးတော့ဖြစ်မတင်ပြပြသူ့ကိုမြင်အောင်ပြလိုက်ရတယ်အတ္တနံကိုကိုတတ်တိတိပြတယ်ဇာနေမှာတော့တတ္တထိုတမ္မတာလိကကုတုတေယောက်ျားယီဒီဟာဓာရီအိန္ဒဂနိုင်တိတမေဝယန္တယတာလေအတ္တနံကိုကိုတတ်တိတိပြတယ်ရှင်နိုင်ဘုရားကတော့ညကြီးကတွေ့ခန္ဓာကိုမြင်အောင်ပြတာဟောဆုံးကြတယ်ဟောဒီလိုပြတော့ တော်ထိုတမ္ပဒါလိကလည်းခြေတယ်ရှင်နိုင်ဘုရားကတော့ညကြီးကိုထိတ်တော်မြည်ပတ္တနာစိတ်တော်တဲ့ကြီးညိုသောစိတ်ရှိသည့်ခြေရီစိတ်တည်းပြီးကြံတယ်ဘယ်လိုကြံစီလဲဆိုမယားငါးပြီးစီတယ်ကြံမြင့်စွာသောတာဂါတကကံမှာခုတုတ္တအမှုကိုကတံပြုအပ်၏အကြံပနတိလောက်လဲဆိုပြင်စပါဏတ္တသောစရာနေ59နှစ်ကိုဇင်းတော်ပါဠိတော်အတိုင်း59နှစ်လို့ကြီးလိုက်မယ်နော်ဟိုမြန်မာမြန်မာလို့59လို့ရေးထားတာ ဆိုင်ကပါတယ်လို့ဒီလိုယူဆတယ်နော်။အဲဒီကနေ့တော့ကလာပါလို့ခုတုတ္တအမှုကိုပြုပြီးတယ်တဲ့။ဘဟုမနုဿမာရိ။ဘဟုမနုဿများစွာသောလူတို့ဒီမာရိတာပေးပြီးတဲ့ငါသာပြလိုက်တယ်နော်။ဣဒာနိယခုအခါ၌ဘေငါဤဘီဤအိမ့်၌ခိရယာကုလို့ယာကုကိုပฏิပတ်တာစီရင်အပ်တယ်တဲ့။ခြေတော်အရှင်သာရိပုတ္တရာကိုရောမြတ်ကြီးဒီအာကန္တဝံကြလာရေး ဝမ္မကိဟဓာရီအိန္ဒဂနိုင်ချီတော်ရက်တယ်ဣဒာနိယခုကနိုင်မယံငါဒီအယတအရှင်အားဒီယတံမံသူဘဝတ္တကိုဓာတုံတူခြင်းကဝတ္တတိအပ်တယ်ဆိုဒီလိုသူကကြံစီတယ်ဒီမတိမကြီးကိုငါသူဘဝတ္တကိုပုဂ္ဂိုလ်ကမယ်လို့စဉ်းစားတော့သူ့မလေးညာခုပဲရှိတော့ညာခုကတဲ့ပေါ့ဒီလိုညာခုကတဲ့အခါမှာရှင်သာရိပုတ္တရာကလည်းမြတ်ကြီးကိုနေရာထိုင်ခင်းဖြင့်ပြည့်ပြည့်ပြီးတော့ခင်းပြည့်တဲ့မြန်မာရှင်သာရိပုတ
จาตะวีเทออุติจาตอนองเทပြီးတော့ကန့်တူတယ်ပြီးတော့ရှစ်ခုချတယ်ရှင်သာကိုယ်တော်ကိုယ်တော်ပြင်းကြီးရယ်သူရှင်ပါနဲ့ဝမ်းမြောက်ဝမ်းသာနဲ့အာရပါရဖုံးပြီးသူ့ကိုလာချင်းမြောက်ပြရနော်သူ့ကိုလာချင်းမြောက်ပြရအာရပါရဖုံးပြီးအဲ့လိုဖုံးပြီးနေတဲ့အချိန်မှာသူလည်းစားချင်ကြအောင်တောက်ချင်တယ်ကြာတယ်ငါတက်တယ်ငါတက်သူကမတော့ရကြာတယ်တောက်ချင်လို့အိမ်မှာစီမံခိုင်းတယ်စီမံတဲ့နေ့ကျတော့မှရှင်သာကိုယ်တော်ကိုယ်တော်ပြင်းကြီးရကျွတ်လာတော့ကျွတ်လာတော့ဆိုတော့သူမတော့ဟာသူတောက်ချင်စိတ်သိမ့်ဖြစ်သူတောက်ချင်တဲ့စိတ်သိမ့်ပြီးတော့ဖြစ်နေတော့
Chỉ nói vừa rồi của mình vậy, thằng đó tao ôm cũng để xử được, tôi già cũng nên nên chẳng, thằng đó tao ôm cũng bị lại được. Tôi chỉ nói vừa rồi của mình là gì, nào mà gia đình khác đi, gia đình khác bên nhà tao ôm được bị lại được không? Tôi giữ bị được tao, tôi nào mà chỉ để thuê một gia khác đi, đó là tôi giữ tao, giữ tao bị được. Ai ở bài học đâu đi mà tu nam mà giác khăn gì đấy tu tập về xin lấy bồ đào bồ đào nhà gì à tu chân tu niệm nhau nhau tu lại tu lại đó tam bảo đại ngã cố tu đại giáo nhà gì xin lấy bồ đào bồ đào nhà gì ấy nó u lệ về xíu ấy đi chứ mà xin lấy bồ đào bồ đào nhà gì à tam bảo đại ngã cố tu đại giáo nhà tiếng nu mờ na khó đấy tiếng sao khó giả tiếng sao khó giả rồi bên lũ mà nào thằng nó mía u đấy, bên lũ mà ai cũng biết nó mía u đấy, nè, đang đi tới cái gì xin làm đi, đi đuổi u đi lấy đi lấy u à, cái mà u ở trên này ngã ta ta, ô, nó thằng nó chết rồi, nó trên này u này ông tôi ông ta đi đâu, đi ai nhau đi à, u xui, nè, u xin những người đó mà quên đi bỏ đó, u lúc ta cũng là mày mà xin, quên đi bỏ đó à. Số người cho anh này, cháu thì ta là tình anh gì đó, con nên ta là mặt chồng nào thôi. Số người cho anh này, cho nó vào web bộ đó, và ta lâu đã web bộ đó. Anh đi quay chiều, quay đi lại chui về. Anh là yêu ha, ha là xe xoay lại rồi xoay lại quay đi lại. Ta khen siêu trên kia, ta khen siêu trên kia qua lại, chú lòng chặt. Ta khen siêu trên kia rồi quay đi lại tiền thì mà này, đủ. Soi cổ đại hội trang ta trong nhà sản tiệt, tất cả gì trên kia rồi chú lòng chặt, nó tất cả những trẻ thì là chúng nó mía, chúng nó mía rồi, để mía thì chú này quan soi thì nó cả mía và quay chiều nhau kiểu, khổ thôi, có toái này này được đi lại thì sống ở trái, nó quét cái mía mà này, tuy thôi, mía gì anh này tuy ngay thôi cả đấy, mía này soi mà thôi, xe con này là soi. Sau khi đầu quay là mò là xoay toàn xoay toàn mò luôn quay cổ gì đem chân chỉ là gì nếu làm cái gì bông nam chân là tuyệt nam chân bây giờ à mà chế đến nông chế đến gì chế đến mà hồ bà con mình sợ chế đến tù đấy chỉ thêm quay lại bao xin anh bao xin cái này là cái gì bao xin là chế đến được bao xin cái này là cái gì mấy mô này là khán nào cũng qua để bây giờ cả được biểu là được trả lại. Biểu là bao nhiêu lâu rồi được bao nhiêu đó mà nó không mất đi. Ai đi quay kia thì nó không đi không quay thì sao được thu rồi luôn quay kia oi oi này thui thui này. Có lẽ chỉ thế bây giờ ai quay kia mô này nó đi à đào hoa quy đi đào cho biểu đi đó. Cô đi xuống ngay cho đấy là cô xuống ngay cho đấy quay đi thì không nhìn thấy là sợ đi ai không biết thì không có người gọi vào thì quay. Quyền đi ưu tiên gì đó là con được gọi giáo lý học thì đó là tất cả sự là tí trong mà vậy quyền đi ưu tiên được tiếng anh học gì đó thì ai học biết được sự gì con được gọi giáo lý học tất cả đó là ai nhận ông này có anh ai nhận ông này có anh bảo mà lên thì đi cô tất cả mọi người tôi biết chuyện lúc nào ai là chuyện tôi nói là nhận ông này là có đồ ai học này có không mà cũng nhiều như vậy ai là người nhiều nào được bà chị đi là rồi, ưu thế ấy sao thế này sao giàu được, quyền lý của sao thế này cả, hiện ra được bà rồi, tích sản, số này còn nhiều nhỉ, tích sản. Thế thì bé này, bé chung này, bé chung cả này, muốn không mà số được tiền, tăng hàng ngày hàng trời xin, là bé xe đó, đi theo theo xin nó xe tăng đi, đi xin nó xe ra, xe ra bao nhiêu gì à, xe ra bao nhiêu à, xe bao nhiêu trời xin, xe ra bao nhiêu năm bao nhiêu xin, năm bao nhiêu. Si đến đây liệu xin chồng trẻ bây giờ, anh đi nên sẽ đau không ai à phải đâu sao đấy, bây giờ người miền tất cả các xã mà bảo si à đều có đấy, chết tôi ra là bảo, anh bây giờ đi cho lấy một chuyến này, anh bây giờ một chuyến này rồi, nó bị nhiều, anh bây giờ đi đánh chủ bây giờ, anh bây giờ đi đâu đi chơi đi chơi bây giờ, nhiều đi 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 đánh, phiêu đằng, anh làm sao, anh đâu anh chỉ phải chỉ sao này cái đòn, sao này đâu, ta mua không? Ở đây ông Phật Ma nhận nam mình có đi như sờ rồi này nhận nam mình chẳng mà đi đi có đi như sờ rồi này ở đây quen đi có đi như sờ rồi ở đây chỉ khác là chú đi đi đấy mà thấy phụ huynh chẳng mà đi thấy phụ huynh ở đây tự đâu ai cũng
đi đến giờ tới hội viên cho anh này, cô đi trong mà trong mà lấy được không chị? Trong mà lấy được không chị được? Trong túi được không? Trong túi lâm thì còn trong ít được không? Anh trong mà là nó là bù rồi, nó là bù rồi. Trong ô này ô này đi vào đi này, sao chị ở đây rồi? Chị mà đâu rồi? Hiếm biết đâu rồi? Hiếm biết rồi là cô ý này hoài phải nhỉ? Có ai vậy? Ai này này? Ô này anh còn đi làm thám này qua đây. Nên chạy nó là trong nó lên cầm này, lưu cái này của chàng à trong nó cầm này trong nó ra này, có lưu cái tuyền ấy nó lưu cái tuyền này, nhớ mấy anh chồng của anh chơi, cái biểu mà chả đâu, mới đây giờ rồi, ai nhà nó được ra sao, tên này chủ đề đấy, cũng riêng được tên này chỉ, riêng quen đi, của tôi cũng tên này chỉ, tôi này bạn tôi, theo này, mấy trong nó ra thì ra, trong anh nhớ là mi là ô tan nó chạy, mi để lúc lúc này rồi, ấy chồng vợ này cố gắng đi cài này đã, chồng đi thì cố gắng đi cài này mình lúc này rồi, ấy cố gắng đi cài rồi, ấy còn mình lúc này rồi, lúc đẹp mình lúc này rồi, ấy đẹp nhiều, tôi được bơi nhau và khó gì thà, quên đi cái gì thì chỉ để khó gì đã, ấy khó gì đã để đẹp nhiều, bắt bị được đi lại đã, đi lại được mình đã chờ rồi, chết đấy, nhưng mà sao là mà sao bị vậy, chứ đâu mà sao lại vậy, còn mà sao lại vậy, anh đủ biểu biểu rồi, chồng ôn anh ấy của cha này. Xây đến mình chân mà, xây đến mình chân mà. Đó là cô này lâu rồi. Đi lô lê miền, đi lô lê cha nhà thế, cô dân lô đọc đặc khả gà, đi ai yông lê đặc khả gà bí xếp. Cô gọi xe rồi, yếu bí xếp, yếu bí xếp, yếu bí xếp. Thế rồi, nghe nghe nó hả thế. Thì xoay quá đi bài, xe bí xếp, xoay quá đi bài, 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 à là sao đó tu vào được, cái lâu ok chưa đi, ok chưa đi tu khổ tu vào được, bắt cổ thì na sâu được, nãy mà có mình nãy mà ok chưa chán, ok chưa sâu được đúng với bệnh gì đấy, ấy nãy mà trước cả ấy chỉ nên lâu nãy chỉ, ấy chưa không thể để toàn chỉ, ấy chưa đi toàn nãy, sao đó quên luôn bỏ, mà xin cái chữ nào không bỏ được, cái nãy ấy ai cố bỏ đi, nó tất liệu tất lưu đến xin để mình xin được, cô đi muốn được vô nhà nên mình đúng là vô bạn này mình muốn chơi hoài nhà vô nhà toàn chơi chơi nó giờ cũng rất là xinh xinh đi tu quen đi qua để cho nó nghe nên xinh xinh lắm cho nên cái loại người cũng xinh lắm họ xây đến mà chẳng là gì thà quen đi qua thì ông đi ghe ta ngày đó đi là làm một mà cha này lúc mà bị sâu được rồi giờ bị bệnh gì đấy ấy chưa lấy được nhà, ông chưa cả tôi mà được công nhân cái gì tôi được nhận ra, ấy chưa công thì rồi, ấy chưa đi rồi, đã mất được mấy cái gì, thế cái đúng là ông đi ở này lúc đấy tôi phun sương, đau quá ai cũng biết, nó xin mà không phiền mà người ta tôi bảo họ cái đó, thế rồi, đã mất là đi gặp cũng được đấy, nhà gì, xin nói một lần cũng được đấy, đi ăn một lần, đã đâu mà nhà vụ đấy, xin gặp anh nhà gì cái giọng, ho kê vai, yêu vai, mua vai, chỉ đâu mà vụ, cũng được đấy, nhà gì, đã khai mẹ, anh nào mà quay ra đi. Tru em nhận nari, tru em bông yên đi, tru em bông đi, tru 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 ta khai rari, chai ta khai rari, bó xin này tru khai rari, ai hãy bây miền. Miền biết rồi, tu tiyan nào miền, tiyan không nên mùi. Ở đây này, chân này có rồi gọi là miền miền, dì dì gào mà hình này miền mẹ, hình này giám biết rồi, bởi yên này tiyan không mẹ, chân này có rồi gọi là miền miền. Bởi yên này bởi hôm nay xin, thầy gà yì đấy, bởi lù đấy, tiyan mì mì. Tiada nalu jaya, mian mudah, bang mian lah. Satu arah ini dah ayam biu ni dulu, arah itu ayam ni mula dulu, tu nalu mian mudah. Tahu dengan ini dia perlu leh, tiada tenau dah, mimi alu anjir dah, biu dah lah, dah mahu turuwa, kainu tenau dah lah. Tu duri tada, memang mian di perma lu terhong tada, ni lain dia ni awat tada, memang mian tada jenut tada, tu mian kainu tenau dah lah. Tu mian kainu tenau dah lah, tu bateri tenau dah lah. Tu mian kainu tenau dah lah. Hà tu miếng khay nó lâu đã mà đấy, xem miếng để tại vì ông chủ bên ông đấy đùa khay nó lâu à đã mà miếng đấy, thà cái đấy bên ông đấy đấy đi đâu từ đâu đi, chú ăn đi cũng chú về chú lâu à đó, thế à, à cũng được chết là mình chết cũng là, tiền lâu chừng nào lâu đã mà u đấy, tu miếng lâu khay nó lâu đã rồi, thế mà à cũng được chết là mình chết cũng là đấy, tu miếng miếng, tu miếng khay nó lâu đã rồi, tu miếng lâu đấy có tu lâu đã mà không cũng có, chỉ à cũng được, tu à cũng được mà tu miếng à cũng được có. Thế mà ông tôi chết làm chuyện không làm rồi sẽ ngồi lại đi làm việc. Tôi xây thành tôi nhẹ nên mà tôi nói là ngắm ông tôi mới xỉu rồi đi làm chuyện này.
အာဟုသောမရှိဘူးလို့ဒီလိုမှတ်တဲ့အချိန်မှာစိတ်ကရှင်သွားတယ်စိတ်ကဖြူစင်သွားတယ်စိတ်ကတန့်တာအဲ့ဒီမှာအနုဘောဒနာတရားဟောတယ်တရားစကားဟောတဲ့အခါမှာအဲ့ဒီတရားတော်ရဲ့အဆုံးမှာသူ့ရဲ့စိတ်ကကြည်ကြည်တယ်ခိုင်ခန့်တဲ့စိတ်ရှိပြီးတော့မတိဟောကြတဲ့တရားကိုနာယူလျက်တောတပတိမေအောက်အဖို့ဖြစ်တဲ့အနုလောမခန္တီညာကိုရသွားတယ်တဲ့အနုလောမခန္တီဆိုတဲ့ညာကိုရသွားတယ်တဲ့တောတပန်ကျင့်လို့
أنا يابي لنا باي تيم جاو بدوما لانجي شيء نوما تفهم يه بندنا بنسين بيو تو كوي بيو تلا أري نوا كوي ده تانيا نه تودي ده تي بيو بيو قارن تودي ده نبي يو قارن تي بيو بيو قارن تودي ده نبي يو ده نو توه متي ميت يا موري كمان ทีรีชินัยโกราณทีติอนุโมทนาอนุโมทนาเตียโกกรุณีโหติชิโตเอกกะสัยโตทีจิโนสัยชิติหุตวาภิเวธัมมังชินัยโกราณกรุณีโหเตียโกตุนันโตนาละตนตอตัปปะติมัคคะตอตัปปะติเมอิออระโตอิมาเปกัมมะอนุโลมิกะขันติอนุโลมิกะขันติโตนิพพัตติภิเตนิพพัตติภิ ทีรอบิชินัยโกรกรณ์เมญจิติอนุโมทนาอนุโมทนาโกกัตตวะปิเปกกามิเพเรจินัยโกรกรณ์เมญจิติยังอนุญาณจอตุบาจิตวะเลยสิอนุโลมขันติญาณยะตวะเรอนุโลมขันติญาณยะปิรอจินัยโกรกรณ์เมญจิโตไล่ปิรอโกปุปิรออเปญมาอะอิปะรุมะน้อยอย่างพันสิปิรอคุยกะตะเตยตวะ คืออัตตกัญญ์เจ้าเนี่ยอนุญาณให้สิเอาด่าเราไม่เข้าบ่ไหวโหตรุอั่วเลยนี่ญุตมีลีเตียวขอตั้วน่ะนี่ขอตั้วพี่แล้วอคัจจีมีปี้มั้ยဆိုပြီးတော့ပြည်စံမာလေးขอตั้วขอตั้วပြီးတော့อคัจจีเปียวบ้างเปียวบ้างพี่อคัจจีมีปี้มั้ยဆိုတော့မပြီးပဲねအဲ့ကလေးမာလေးကိုတတ်မယ်ဖြတ်မယ်ဆိုပြီးတော့သူတိုင်နေတယ်တိုင်နေတော့ဒီကလေးမာလေးကပြီးတော့ထွက်ပြန်ထွက်ပြန်တဲ့အခါမှာသူတို့နောက်ကနေလိုက်တယ်လိုက်တော့သူတို့ အဲ့တော့သူတို့အိတ်ကလေးမှလည်းပစ္စည်းတွေယူတယ်အိတ်ကလေးမှလည်းနည်းနည်းပျော်ပါးစောစားပြီးတော့တက်တယ်တက်တယ်တက်တော့အိတ်ကလေးမှလည်းနောက်အခါမှာသူတို့တွေဘလူးမှဖြစ်ပြီးတော့အကုန်လုံးကိုကြိုက်ကစားပါလို့ဤဆိုပြီးတော့ဆူတောင်းခဲ့သူအဲ့ဒီကလေးမှဘလူးမှဖြစ်တယ်ဘလူးမှဖြစ်ပြီးတော့သူတို့ကိုလိုက်ရှာခံတာသူတို့ဖွဲ့ရညာတာတကယ်လို့လည်းအဲ့အဲ့လိုပဲအသက်ခံနေရှိတယ်တမန်တော်ကြီးကစောရတာကတခွေး
ဒီစုတောင်းမရဲ့နေလားအရှင်ရဲ့စုတောင်းမရတာမဟာမဟာပါဒီစုတောင်းနေမှာလည်းဘယ်လိုမှမရမချောင်းချောင်းနော်စုတောင်းနေမမစင်းနေကောတာတွေကြီးကောတာတွေဆောင်းမှာပြင်းမှန်ပြင်းမိုးရင်ပန်းပတော့ဝင့်နေနောက်နေတို့ပြန်တွေ့ကြစီတာစုတောင်းမခဲ့နေတလားကဲထားပါတရားတော်ရဲ့စီဝေးရောက်လာတဲ့အခါမှာရဟန်းတော်တွေ ခုတုတဲ့ယောက်ျားကအနည်း90နဲ့90တော့ကလပ်ပတ်လုံးတဲ့ကျမ်းကျုပ်ခန္ဓာနံကိုပြုတယ်ဒီနေ့ပဲသူကတီးတယ်တီးပြီးတော့စမ်းရှင်တိုင်းဘုရားတော်တော်များကြီးကိုစမ်းပေးလူတွေစမ်းပေးလူပြီးတော့ရှင်တိုင်းဘုရားတော်ကိုလူများကြီးကိုလိုက်ပို့ပြီးအပြန်မှာနွားခွေတက်လို့အတီးခံတယ်ဆိုတဲ့စကားရဟန်းတော်တွေကတရားထင်တာပြောနေတယ်သူဆရာလေးတွေကလည်းဉာဏ်လာအောင်မယ်တရားမဟောခင်မှာတရားနဲ့တရားပြောနေတယ်ပြုတ်ပြုတ်
ဆွေးနွေးတယ်တော့မြတ်စွာဘုရားရှင်ကတော့မြတ်ကြွလာကြွလာတော့ရှင်သာတို့တဲ့ဒီစီဝဲမှာဘာတွေဒီတော့တိုင်ပြီးဆွေးနွေးနေရတယ်လို့မေးတယ်ပြီးတော့မြတ်စွာဘုရားရှင်ကတော့မြတ်ကြီးကိုညာတော်လေးရတယ်ဒီကုသတ္တယောက်ျားကြီးနဲ့ပတ်သက်ပြီးတော့သူတို့နဲ့ပတ်သက်ပြီးတော့စကားရှောင်နေတယ်ဆိုတဲ့အကြောင်းသူဒီတော်ပြီဆိုတဲ့အကြောင်းဒီတော်တော့ဘယ်ရောက်သွားပြီလဲဘုရားလို့မေးတော့မြတ်စွာဘုရားရှင်သ
ဒီကုသိုလ်အရှိန်ကြောင့်
ตําเมตีกะนี้มากลับไปแล้วเตียนน่ะอ่ะตุ๊ดเลยอยู่สิก็โหเลยตัวแล้วจ้าหลุบหมดเลยရှင်นายบ่ได้บ่ได้ซ้อนเนี่ยแหละซ้อนเนี่ยกัดเลยอ่ะเลยอ่ะแล้วสรุปยัสสอบเพียงสิไปยกตัวไปแล้วปิแล้วดุติกะนั้นนี่ยกตัวไปเสร็จแล้วจ้าวยัสสอบเพียงเสียไม่ไม่เนาะยันโดเนี่ยยัสสอบเพียงมันนี่บ่ก็บ่ต้องอยู่หรอกมื้อยัสสอบเพียงเป็นโหลไม่ได้ตาแล้วเพียงเนี่ยอาชิเพียงไม่ได้สึกงามมาเนี่ยเดียวล่ะเพียงสิยันโดเนี่
ตั้งแต่ดูดีตั้งแต่พี่เด็กที่อยู่ด้านหลังดูดีจะนับดีมาเยอะเลยสิครับเช่นไหนมาตลาดเนี่ยที่เราเนี่ยงานเสร็จจอยงานเสร็จงานเนี่ยกูกำลังไปดูดีตั้งแต่อันนี้ก็ยืนลงดีเลยว่าดูดีจะนับดีเยอะเลยสิเช่นไหนมาตลาดเนี่ยยันเดียวเราตั้งแต่ยังไม่เสร็จเนาะตั้งแต่ยังไม่เสร็จเราเยอะสุดยังเสียงชอบกันเยอะสุดยังเสียงชอบกันเยอะสุดยังเช่นไหนอย่างนู้นโอ้โหลาบาบีทุกคนดูได้ยาวจ้าดีจีเจียนเนี่ยก้าวมองต่อสุขีมุ่งมุ่งยาวตัวเ
ဒီဘဝမှာစွတ်တည်နေရှိတော့သူပြည်တဲ့နတ်မြေနဲ့ဖြစ်နေသည်ဆိုပြီးတော့မြတ်စွာဘုရားမိန့်တယ်။မိတ်ဆွေကောင်းများပါတယ်နော်။တကယ်တရားမြတ်မြတ်ရတယ်ဘုရားကောင်းဖြစ်ဖို့သောတာပန်ဖြစ်ဖို့သက္ကရာကအနာဂံယန္တာဖြစ်ဖို့ပဲဖြစ်ဖြစ်လောက်လာရှိတော့။လောကီရှိတော့စိဝတ္တုတဲ့ချမ်းသာဖို့ပညာတတ်ဖို့ဒီလိုရှိတော့မှာဖြစ်ဖြစ်။ဘောင်းနေကောင်တော်တော်များနော်။ဒီမှာဘုရားကောင်းမိကောင်းစေကော
ကိုယ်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 
ဘုရားနဲ့ရင်ဖြစ်သားတယ်ဘုရားနဲ့ရင်ဖြစ်ကြတယ်ဖြစ်ပါဦးခင်ဗျာတတ်နေတယ်များဘုရားကြီးတို့မိကောင်းစေကောင်းတရားကြီးတို့မိကောင်းစေကောင်းတန်ခါကြီးတို့မိကောင်းစေကောင်းကြီးကိုဖတ်ထားပြီဆိုလို့ရှိရင်ဘယ်တော့မှဆင်းရဲဒုက္ခဖြစ်စရာအကြောင်းမရှိတော့ဘူးဘုရားဖတ်တော့အသက်ရှိတရားဖတ်တော့အမျက်ကြီးတန်ခါဖတ်တော့အခက်ဝီဘုရားပြန်ပါဖြစ်တယ်အသက်ရှိတယ်ဘုရားတရားလုပ်ရင်ဘုရားသာညွတ်တယ်ဘုရားတရားလုပ်ရင်အသက်ရှိဘုရားဖတ်တော့အသက်ရှိတရားဖတ်တော့အမျက်ကြီးတရားတော်ပြန်ပြန်လုပ်ပြီးဆိုလို့ရှိရင်ဒေါသမျက်ကြီးပြေပြောက်ပြောက်နော်ဒေါသကြီးအပြစ်ကြီးဒေါသနဲ့အပြစ်နဲ့ဒေါသတိအပြစ်တိဒေါသပြတ်အပြစ်ပြတ်ဒေါသမရှိခြင်းမရှိတန်ခါဖတ်တော့အခက်ဝီတန်ခါတော်တွေတကယ်လူတန်းပြီးစေအကန့်ခက်တယ်ဝီစီဝိုင်းလူတွေညမှရေးစားတယ်အကန့်ခက်တယ်ဝီစားလာပြောဘုရားရှင်အမညာတော်တွေကိုမိတ်နိုင်သူပါတိတံသူနိတဝါနနဂရီသောနာကာတကောအနုလောမခန္တေနတ္တာနာမောတတိတိဝိနံကတောတဲ့ဒီကြောင့်ကြုံပြောတော်မှာရှိတဲ့ကုသတယောက်ျားဓမ္မတာရိကကုသတယောက်ျားဟာတဲ့ရှင်သာယဂုရုကိုယ်တော်မြတ်ကြီးရဲ့တရားစကားကိုကြားနာရပြီးတော့အနုလောမခန္တေညာရသောကြောင့်လက်ညှိုးတို့ရောက်၍မွေးလျော်၏ဆိုပြီးတော့ဒီကြံခါတာဟောတယ်ဒီကြံခါတာရဲ့အဆုံးမှာယန္တိရဲ့တပန်မြတ်စွာဘုရားရှင်လျှောက်တယ်ဘဏ္ဍာကောဘုရားကြီးတော်ကိုယ်တော်မြတ်စွာဘုရားအနုမောဒနာကထာနာမအနုဘောတာတရားမြည်ဒီနာဘလဝါအာမကြီးရှင်ဘုရားတဲ့ဒီတရားအာမကြီးဘူးတဲ့အနုမောဒနာတရားအာကြီးလာတဲ့တရားလည်းမဟုတ်ဘူးတဲ့တရားကြီးကနည်းနည်းလေးခေါ်လိုက်တာတဲ့ဒီယောက်ျားပြုတဲ့အကုသို့မကောင်းမှုကံတဲပြီးတော့များတယ်တဲ့ဤမြတ်တော့တခဏမျှအနည်းငယ်လေးဖြစ်ဖြစ်တရားလေးကိုတရားလေးကိုနာကြားပြီးတော့အကုသိုလ်တွေဒီလောက်ကြီးလောက်ထားပါနည်းနဲ့အပေကြောင့်တရားသူတွေဖြစ်စေနိုင်ခဲ့တာလေခင်ဗျာသောတပန်ကြီးဖြစ်သွားတာ哦တရားလေးနည်းနည်းလေးနာပြီးတော့အကုသိုလ်ဒီလောက်ကြီးတယ်ဆိုဘာကြောင့်ဖြစ်သွားတာလဲခင်ဗျာလို့ဒီလိုလျှောက်ရှောက်တော့မြတ်စွာဘုရားရှင်ကတော့ပြည်ကြီးကစိတ်တန်းရံလို့တဲ့
ငါဘုရားဟောကြားအပ်တဲ့တရားတော်ကိုအားမြဲပြီးဟူ၍လည်းကောင်းများပြီးဟူ၍လည်းကောင်းတိုင်းတာမှုမပြုကြတော့နဲ့ငါဘုရားဟောတဲ့တရားတွေကောင်းနည်းတယ်များတယ်တိုင်းတာမှုမလုံးနဲ့တခေါင်းသောစကားတစ်လုံးသောအခဏဖြစ်နေကစားအကျိုးစီးပွားများပြီးဟူမိဂုံဒီဖြစ်ရဲ့မြတ်ဂုံဒီသာလျှင်ဒီဆိုပြီးတော့ဒီလိုမိန့်တယ်ဘိက္ခွေယံတို့များဟောချင်သားတို့မယားငါဘုရားဒီဒီတိတာတမ္မတာဟောပြောဟောတော်မူတော်တရားတော်၏ အတ္တနိဗ္ဗာန်အကျိုးစီးပွားကိုပြင်းကျင်းကြောင့်တေယံတေယောမြတ်တေမြတ်ကိုမြတ်တေဣတိဝတ္တဝံဤသို့မိတ္တမှုရဲ့အနုတ္တနဲ့အနုတ္တမြင့်ကိုကတ္တဝါဆက်၍ဓမ္မတရားတို့ကိုတည်တည်တော့ဟောလို့ရကအိမံကတံဣတိယကတာကိုအာမြန်ရှင်ရမိမ့်ပြီပြည့်စုံကုန်ပြည့်ပြီအာတရားကလာမိမ့်တယ်ဣတိယကတာဒုက္ခကအစမပြောခဲ့တဲ့တရားကလာသဟာတမပိဇေဝါသာအနတ္တပဒသဟိတအေကံအတ္တပဒသယောယံသောတဝဥပသမတိဘေကဝေပရိ
ဘုရားရှင်ကိုမြင့်ရှင်သောဝါစာစကားတိသဟတမမိသဟတအပိကာတံတထောင်းနှထောင်းတိလီစေဟောတိအကယ်၍ဖြစ်တဲ့ကစားနာတိယောမမြတ်ပါအကျိုးမဲ့တဲ့စကလုံးတွေအကျိုးမဲ့တဲ့ပုတ်တွေတထောင်းနှထောင်းအများကြီးရဲ့တော့ပြောမမြင်ရဘူးတဲ့ ဤကံအတ္တဗရမေယောယံသတ္တဝါဥပါဒမတိဘေဝေပရိဒါနေဝါစတ္တုချက်တိမိတော်ယံအခြင်းအကျိုးစီးပွားကိုပြတ်တတ်သောပုတ္တခုသည်စကလုံးတစ်ခုသည်အဲ့ဒီစကလုံးတစ်ခုကိုသုတ္တဝါဉာဏ်ရာဤအတ္တဉာဏ်ရာနေဆိုရင်ဥပါဒမတိညာကနေနေဉာဏ်အကုသိုလ်နေဉာဏ်အဲ့လိုဉာဏ်ချမ်းသွားတယ်ဆိုရင်ဤကံတကုသောတန်အတ္တဗရတို့အကျိုးစီးပွားကိုပြတ်တတ်သော ခန္ဓာစတိကိုပြတ်တတ်သောပုတ္တခုစကလုံးတစ်ခုသည်တည်ယောမြတ်လာပါ၏။ဤဒီသောမကောဘုသောကြောင့်စွန်တကောကောင်းနှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြင်ကြီးကဣမံဓမ္မကတ္တယိတရားကတ္တေသနာတော်ကိုအဝါစကရုဏာရှိသမေတ္တာအပြင်ဟောကြားတော်မူခဲ့ပါသည်တည်း။ အကျိုးမရှိတဲ့သကလုံးမျိုးအကျိုးမရှိတဲ့ပုံမျိုးဆိုရင်အထောင်အလောင်းမှာကဘလောက်ပဲပြောပြောအကျိုးမရှိဘူးမမြတ်ဘူးတဲ့။ယာကစသည်ငြိမ်းတဲ့အာဟုတုရေငြိမ်းစေတဲ့ကုတုရေဖြစ်စေတဲ့ပြစုံမှန်တမလောင်မှာအကျိုးရှိစေတဲ့သကလုံးမျိုးကြားလို့ရှိရင်သလုံးပဲဖြစ်ဖြစ်တပုတ်ပဲဖြစ်ဖြစ်မြတ်တယ်လို့တရားရှင်ဒီလိုမိန့်တယ်တဲ့။တကယ်မြတ်တဲ့အကျိုးရှိတဲ့သကလုံးဆိုတာဧကံအတ္တပ
ကိုယ်တော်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 ကိုယ်တော
ဒီနေ့အစီအကျင်းရဲ့စုစုပေါင်း30ခုရှိတယ်။တို့ဒီကုလုံးမှာ30ခုပဲရှိတယ်ပေါင်းလိုက်ရင်။သဘင်ဝင်သဘင်လို့ပြီးတာကာယကလာတိ။သဘင်အစားကြီးတော့ကာယအစုမှာအောင်းမိတယ်။ဒီတိတယ်။သဘင်ရောသဘင်လို့ပြီးတယ်။သဘင်ကငါတို့ချင်တာ။မဟန်တော့။နော်။မြင်တော့တင်ညာမကင်းတော့တင်ကမကင်းဖြစ်တတ်တယ်။တို့မှတ်တာဟုတ်တယ်မှားတာ။မှတ်တယ်ရှောက်မှားပြီးတော့ကနေပတ်တာ။နော်။ သဘင်ဝိညာဉ်ချစ်တဲ့လက်တဲ့သွားအယေတို့အယေပါအတာအကျော်အညုတ်နှလုံးအသည်အမိအဖြစ်အဆုံးအမအုပ်တိအစတဲ့အစဟောင်းအုံနောက်တဲ့ရင်တလေးပြီးသွေးချွေးအစီကနေ့အစီဒီတို့နဲ့အစီချင်းစုစုပေါင်း30ခု။အယံအယံဤဒီကကာယဝိပါကာယဒီအယံဤဒီကကာယကရာတတိသဘင်အစရှိသောကာယအစုကိုအောင်းမိခြင်းတည်းတဲ့ ဤမေဤဒီတို့ကတိတ်သောဝိဇ္ဇာဝိဇ္ဇာသုံးပါးတို့သည်အနုပ္ပတ္တအစဉ်အားဖြင့်ဂုံကျေးဇူးအပေါင်းကိုကတံပြုတ်အပ်တယ်ဒါဟုတ်သည်မဆိုင်ဗုဒ္ဓသာသနာပြန့်ရှင်အဆုံးမှာကိုခံရရောက်တယ်ဒီလိုသိနေရမှာပြောတာနော်
ສະກະລົງຕະຄູມາພະຍາຊິນສະກະລົງຕະຄູຈ້າງພິສິນດີສະກະລົງຕະຄູອາດາຍົກເບດານັນເບອະລຸຕິເມອັດຖະປະດັນອະນັ້ນເນເສັດຊິນເນປູສະກາເດດາກະສາຈີຕົກກະວາຈ້າງຍາຍະດາກາຕິຸປະຕະເມນະດາກະຍິນຈິນພິຸປະຕະມະຕິຍິນເດດາກະດີຍິນກໍຊີເດ ခန္ဓာအကြောင်းဓာတ်အကြောင်းအာယနာအကြောင်းဣန္ဒြေအကြောင်းဘူအကြောင်းဘုဇင်အကြောင်းတတိအကြောင်းအဲ့ဒါကြီးပြောတဲ့စိတ်ဤကံပြီတခုတည်းဖြစ်တော့ပဋ္ဌံထိုပုဂ္ဂိုလ်တေယောကြီးပါမြတ်ဒီသာတိယကြီးစာရည်ရည်ဆိုရင်လည်းခန္ဓာအကြောင်းကြီးတယ်ခန္ဓာငါးပါးဓာတ်အကြောင်းကြီးတယ်ဓာတ်ဒီအာယနာဒီဣန္ဒြေဒီဘူဒီဘုဇင်ဒီတတိဒီဘုရိဘုညာတရားသုံးဆက်ခွန်းပါပါနော်အဲ့ဒါကြီးအကြောင်းကို
سكالو جيري بوسي ပြည့်စင်တကအမြင့်မြတ်ဆုံးသကလုံးတွေပေါ့နော်ဒီလိုသကလုံးတွေကြားပြီးဆိုလို့ရှိရင်ဒီသကလုံးတွေရာဆိုရင်သကလုံးရောက်အကျိုးရှိတယ်ပြည့်စင်ငါဘုရားရဲ့တရားကိုနည်းတယ်ညားတယ်တူးတယ်ရှိတယ်ပြောပနေတယ်အကျိုးရှိတယ်သကလုံးဆိုလို့ရှိရင်ရင်းချတဲ့သကလုံးအာဟုတုကင်းစေတဲ့သကလုံးမျိုးဒီလိုသကလုံးမျိုးဆိုရင်တလုံးတလုံးနဲ့ပဲဖြစ်နေကလားအကျိုးရှိတယ်အကျိုးမဲ့သကလုံးမျိုးကြတာထောင်းပေါင်းများစွာပ
မှုကြောင့်ဒုတိယနဲ့ပြရောက်ပါတယ်နော်ချစ်စက်အပေလေးပါလေတကားပြတော့မယ်ဆိုတော့အကျိုးမရှိမှရှိလားရှိပါဘူးတန်ဖိုးရှိတဲ့စကားခေါင်းပေါင်းများစွာတို့တွေကြားပါစီမြင်ရပါစီကြားသိနာပြီးတော့တန်ဖိုးရှိတဲ့စကားလုံးတွေကိုယူပြီးတော့နော်ဒီစကလုံးတွေရဲ့အင်းအားတွေနဲ့လူလောကမှာလည်းအန္တရာယ်ကင်းပြီးတော့ထူးခြားပါပါစီနော်ဒီတဲ့ပြည့်မြတ်သောချမ်းသာသောဘဝတွေရရှိပါစီခွန်အားပြည့်စုံတဲ့စကလုံးမျိုးကြပါနော်စကားလေးတစ်ခေါက်ရောက်ဘဝခင်းနေပြီးဖြောင့်တန်းကြတာရှိတယ်ပန်းနေရောက်သွားကြတာရှိတယ်တမုတ်ရှိတဲ့စကလုံးတမုတ်မဲ့တဲ့စကလုံးအတိပဲမဲ့တဲ့စကလုံးကြောင့်ဘဝခင်းနေတိတ်ဆောင်းသွားပြီးတော့ပန်းနေပြောက်သွားတဲ့သူတွေလည်းရှိတယ်ပန်းနေပြောက်တဲ့စကလုံးမျိုးမကြားရစီပဲပန်းနေရစီတဲ့နော်ပန်းနေရောက်စီတဲ့စကလုံးမျိုးကိုကြားစီတဲ့စကလုံးတွေပဲတဲ့နဲ့မြနားထောင်တဲ့နဲ့မြကြားစကားပြောမယ်နားကြားမယ်ဆိုရင်လည်းမှန်ကန်ပြီးတော့အကျိုးရှိတဲ့စကားကိုအချိန်ကကြည့်ပြီးတော့မေတ္တာစီနဲ့ညဉ့်ညံ့စွာပြောဆိုတတ်မယ်လို့ဝါစာသုံးပါဘုရားရှင်မိန့်တဲ့အတိုင်းမှန်နဲ့မှန်ကန်မယ်အကျိုးလေးရှိတဲ့စကလုံးမျိုးဖြစ်ရမယ်ကျင်းနေတဲ့အချိန်အချိန်ကကြည့်ပြီးတော့မေတ္တာစိတ်နဲ့ညဉ့်ညံ့စွာပြောဆိုတတ်နားထောင်တတ်မယ်ဆိုရင်အဲ့ဒီလိုအလွန်တန်ဖိုးရှိတယ်လို့အလွန်တန်ဖိုးရှိတဲ့စကလုံးမျိုးတတ်နေတဲ့များကြားပြီးတော့စကားတစ်ခွန်းရဲ့တန်ဖိုးတိုင်းမှာတန်ဖိုးတိုင်းမှာစကားခွန်းတိုင်းခွန်းတိုင်းမှာစကလုံးတိုင်းစကလုံးတိုင်းမှာအင်အားကြီးဖြစ်ပြီးတော့ဘလောက်တင်အင်အားကြီးစီတဲ့စကလုံးမျိုးလဲဆိုတရားတို့တရားနဲ့ရတဲ့အစစ်အထိရစီတဲ့စကလုံးမျိုးကြီးကြားကြတာကြပြောကြဆိုကြပြီးတော့အရိယာပုဂ္ဂိုလ်ကြီးတွေဒီစကလုံးတွေကြားပြီးတော့ဒီစကလုံးတွေတိုင်းဖြစ်ပြီးတော့တရားတို့တရားမြတ်ရသလိုတို့တော်ကောင်းများလဲဒီဘောဒီယုတ်ဒီခန္ဓာနဲ့တရားတို့တရားမြတ်တွေရရှိခံစားနိုင်ကြပါစီဒီနေရာမှာတော့မြတ်စွာဘုရားရှင်ဒီတရားကာရလေးဟောပြတော့ဒေသနာဝတ္တာနေဒီတရားကာရရဲ့အဆုံး၌ဘုဟုမြတ်စွာကတော့သူတို့ဒီသောတပတ္တိဖလာတိနိသောတပန်သတိတို့တို့ဘာပုနေတို့ရောက်ကုန်၏အာလုံးဒီဘောဒီယုတ်ဒီခန္ဓာနဲ့စကလုံးကောင်းအင်းအားကြီးယူပြီးတော့တရားတို့တရားမြတ်ကြီးရရှိခံစားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုကဲစကားတခွန်းဤတန်ဖိုးတဲ့ပါတရားလည်းစကားတခွန်းဤတန်ဖိုးပါဗျာဣတိတန်ပါပြီမေတ္တာဘောဆပိုင်ကလေးဆိုပြီးတရားသိညာရအောင်သောတတလောကတ္တလူနံဇမာတွင်တတလောကတ္တလူနံဇမာတွင်ယပယဤတရားစစ်တွင်ယပယဤတရားစစ်တွင်ယုတိလေးစွာကြာပူဇေယုတိလေးစွာကြာပူဇေနိဗ္ဗာန်ံဆင်းရဲနိုင်ပါစေနိဗ္ဗာန်ံဆင်းရဲနိုင်ပါစေသောဘသောတ္တမောဟထိဝေသောဘသောတ္တမောဟထိဝေဤမိသောမကြီးမားသလိနိဗ္ဗာန်ရောက်ကြောင်းသရောတော်တရားတွင်နိဗ္ဗာန်ရောက်ကြောင်းသရောတော်တရားတွင်ကဗာတိတမြတ်ထွန်းပနိုင်ပါစေ။ဗာတိတမြတ်ထွန်းပနိုင်ပါစေ။ကုံမေကဇဝိဝိသတဝံသုမေကယတ္တုပါတိနောဝိကင်းသာဟံဝိဝိသတဝံဥဇောသုမေကကောဘဝိ
ပါဏိနောမြန်လာတော်တော်တော်အပေါင်းစွာသောအာလောမတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်ကုံမေကံနိမေယောကြောင့်ဤကောင်းမဟုတ်တဲ့ဝေကံလည်းကောင်းလည်းနေရောက်လည်းဆိုခြင်းဆိုကြည့်တကဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိမေယောကြောင့်ဤကောင်းဖြစ်တဲ့ဘဂင်ရှိတဲ့ခိမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်ရတုလိုက်သွားနိုင်ကြပါစေကောင်းတည်း အေဒီတကကြတော်တရားဟောစီယအကစီယောနာမတမောကျွန်တော်ပြီလည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းမဟုတ်တဲ့ဝေကံမကောင်းလည်းညာလည်းရောက်တဲ့ဆိုခြင်းဆိုခြင်းတကဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းဖြစ်တဲ့ဘဂင်ရှိတဲ့ခိမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်သူမေကံကော အနန္တတရားနာပရိသတ်ဘောင်ကတော်ကိုနိဗ္ဗာန်ရောက်ကြောင်းဒီကောင်းကိုကောင်းကောင်းစွာပို့ဆောင်ပေးနိုင်၍တရားဟောပညာဆုံးဆုံးမှန်နေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းဒီကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝေဝိညာဉ်ကောင်းစွာမသွေးခြင်းရပါစေကောင်းတည်း Yeah.